ကားလေးနှလုံးနဲ့ပေါ့အဲရုပ်တဘာဝနဲ့တဘာဝပေါ့ကိုတိတာကိုနားလဲတာသူကကြောက်ကြွတာအဲ့ဒါလဲဒီမှာရှိနေတဲ့ယောဂီပေါ့လေကျောင်းနေပဲတကယ်ကျင်းမမေးပြီးရေးပြီးပါအထိကရကလုံးလုံးကိုပြပါတယ်လုံးလုံးပြီးတော့လဲဒီကပြောတဲ့အတိုင်းပဲပေါ့နော်ဘုရားရဲ့တရားတော်တွေကြီးမားများစွာစိတ်ရင်အဘိုးကြီးပဲများဆိုဆွေဆွေအဲ့ကကြာတော့မှနားလေတဲ့ပုံစံပြောင်းတော့เนาะဒီပြောရတော့ဘုရားတရားတော်တွေကလူလေးတဲ့လုံးကြီးနေတာဖြစ်နေတယ်အဲ့ကြတော့မှ insight ဖြစ်တယ်အဲ့တော့ပြက်ကလည်းပဲဒီမှချစ်လို့မိုးကုတ်ဖွဲ့နေတယ်ကမိုးကုတ်ဆရာတော်ကြီးဒီကဲ့သို့ဥပတိတရားဆရာတော်ဥပတိတရားပေါ့ရတာနဲ့ပုံစံဖြစ်တဲ့အခါကျတော့ဘုရားတော်နားလေတယ်ပါလိမ့်မယ်เนาะအဲ့တော့ကြာဦးနာဝအချိန်မှများစွာဆွေးနွေးတော့မှဉာဏ်ဖြစ်တယ်။တစ္ဆောဘုရားရဲ့ဉာဏ်ကြောင့်ငါးပါးကိုရဲဆုံးပါပါရဲ့။အမတေကဉာဏ်ဖြစ်ခြင်းစေဝိနော်။ဉာဏ်ဖြစ်အောင်ကြိုးစားဉာဏ်ရှိတဲ့လူရှောင်းနော်။ဘုရားကအကျက်ခဲနေတဲ့ဘိမာတရားတွေပရိပု္ပ္ပာအပြန်အလှန်ဆွေးနွေးပါ။အဲ့ဒါဆိုရင်ဉာဏ်ဖြစ်တယ်ကျွန်တော်လည်းဆက်တော့ဘာမှမသိဘူးအဲ့လိုပဲခြေခံများတာကိုနဲ့တစ်တော်တဲ့ဆွေးနွေးလို့ရတယ်ဓမ္မမေးဆွေးနွေးအဲ့လိုမေးမြန်းဆွေးနွေးနေတယ်ဘယ်လိုပဲသိဉာဏ်တူတတ်တယ်နော်အဲ့ဒါလေးကိုပြောချင်ပါတယ်တောင်းလို့ခြေခံများဆိုဒီဓမ္မဆွေးနွေးရဲ့အလုပ်လုပ်လို့ဒီညမှာကျောင်းနေပဲတင်နေခြင်းပဲနော်သူကိုယ်တိုင်တစ်ခါလဲအပီတော့ဘယ်ရှိစေတော့ခုနဲ့လောက်နေတာဖို့ကြီးပြီးဝင်ပြီးတော့အခက်ခက်ကတော့တော့ပိတ်ပြီးတော့ရောင်းလျှောက်နေရထုတ်အလွန်ရည်ကြီးတဲ့ကြောင်းတွေပြန်ပြောင်းတပါးပါရှိပါလေကျွန်တော်ရပ်ပန်းရကဒီဆရာတော်ရှိဦးပြောက်ပါလေရောက်တဲ့အခါသူနဲ့ဘုရားဓမ္မဆွေးနွေးတဲ့အခါကျတော့သူကအလုံးသွားရှင်းရှင်းပြောရတော့ဝိသပါနော်သူအံ့လဲအံ့တော့ဘိုးကျော်ဓာရီကလို့တည်တယ်ဆိုအမြဲပြီးအမြဲတဲ့အခါကျတော့ကျွန်တော်လည်းသူ့ကိုရှောက်တယ်နော်သူစီတပည့်တော်ကတော့ဓမ္မဆွေးနွေးပွဲတွေအမြဲလုပ်နေတယ်နော်နောက်တစ်ခုကလည်းပဋ္ဌာန်းတရားတော်ကိုလည်းတတ်နိုင်တယ်လေ့လာပါတယ်ပဋ္ဌာန်းတရားတော်ဆိုတာလည်းရှင်းပြောတဲ့ဒီယုတ်မှန်တဲ့ဘာကြီးတစ်ခုနဲ့တစ်ခုကြောင်းကျိုးနဲ့ဆက်သွယ်ပြီးဖြစ်ကြတယ်လက်ဆက်ပြောပေါ်တာနော်ယောဂအကြောင်းဖြစ်နေတယ်ယောဂကြောင်းဆိုရင်အကျိုးနဲ့ကြောင်းဆိုရင်ယောဂကျိုးဒါပြင်းပြင်းလဲလဲဖြစ်တယ်အာရီဝဲမစ္စတာပြောတာဒီလိုကတော့ကိုကျောင်းကိုပြောတော့เนาะအဲ့တော့အဲ့ဒါလေးကိုလေ့လာပါမယ်အဲ့ဒါလေ့လာရင်းနဲ့ပြီးတော့ဒီလိုပဲဝိပဿနာနဲ့ပတ်သက်တဲ့ခေယခေစိတ်ကလေးတွေသိတာလေဒီလိုကတော့ဒုဒ္ဓမနဲ့ပါရင်အပြန်အလှန်ဆက်ဆက်နေတာလေးအဲ့ဒါလေးကိုပို့ပြီးတော့နားလည်တယ်နားလည်လာတော့မဖြစ်လဲဆိုတော့ရှင်းပြောရအောင်ဒီသတ္တန်တရားလို့အနုတ္တိယအနေနဲ့ကိန်းတာနဲ့ဝိဇာကနာဆိုတဲ့သဘောကသိစေတာနဲ့ရော့ရော့ပြောတာ။ဒီကဒါဒီနေ့ကျွန်တော်အားလုံးနဲ့တော့ဆိုင်တော်အားလုံးအတွက်အလုံးအရေးကြီးတော့ဘုဟုဆရာတော်ကြီးချိန်ပန်းများစွာတော့ပေါ်ကြတော့ငွေနဲ့ဒိဋ္ဌိသုံးပတ်နဲ့ပတ်သက်တဲ့အားဖြင့်ကျွန်တော်အားလုံးနဲ့ရှင်းပြပြပါမယ်။ဘာကြောင့်လဲလို့ဆိုတော့ဒီဒိဋ္ဌိသုံးပတ်တရားတော်ကြီးခုနကဒီတော်ဝါရီဘလို့ဖြစ်လာတာလေဘလို့တန်တရားလေးဆိုတာလေဟောတော့တန်တရားပြက်စီမှုလေတကယ်တော့တန်တရားရက်ဖို့အတွက်ဘလို့နှလုံးသွင်းရင်တန်တရားဖြစ်တာပြက်တယ်ဘလို့နှလုံးသွင်းရင်တန်တရားပြက်တယ်ဘလို့နှလုံးသွင်းရင်တော့တန်တရားလေးလေးဆိုတော့ဒီဝိသတ်ဆုံးဘက်ကိုနားမလည်ဘလို့မှဖြစ်တယ်ဝိသတ်ဆုံးဘက်နားလည်တဲ့အခါကျတော့အာထုတဲ့တဲ့ကိုယ့်ရဲ့ဝိပဿနာဉာဏ်ကသိမြန်စွာတိုးတက်လာတာကိုရိဒီထဲမှာရှိကြပါတယ်ဟုတ်ဆိုတော့ဘုရားဒီဝိသတ်သုပ္ပတ်နဲ့ပတ်သက်တဲ့အကြောင်းအရာကိုအမြဲတမ်းစဉ်းစားအမြဲတမ်းဆွေးနွေးဆွေးနွေးတဲ့အခါကျတော့ဒီဝိသတ်သုပ္ပတ်ထဲမှာမြုပ်တည်နေတယ်နော်ကိုတိ့လိုအပ်သေးတဲ့အကြောင်းအရာတွေအဲဒါထွက်လာတယ်သူတို့ကိုယ်တွေလည်းရှိတယ်နော်အဲ့တော့ဒီနေ့ကတော့ဒီဝိသတ်သုပ္ပတ်နဲ့ပတ်သက်တဲ့ဘလို့နှလုံးသွင်းသံသရာလေးလေဘလို့နှလုံးသွင်းသံသရာခဏပြတ်တယ်ဘလို့လို့သိရင်တန်တရားပြတ်တယ်ဆိုတာလေအဲ့ဒါကလည်းလည်းဆွေးနွေးခြင်းဖြစ်တယ်နော်အဲ့တော့တကယ်တကယ်ကတော့ဓမ္မဆိုတာသဘာဝ
တကယ်ကိုအရှိတဘာဝတာဖြစ်ပါတယ်နော်အဲ့တဘာဝရှိနေတဲ့တဘာဝကိုဒီဝိဇ္ဇာတဏဆိုရဲနော်သရဝအာလောရဲ့အတွင်းတဏမှာပါလာခဲ့တဲ့ဝိဇ္ဇာတဏအမြဲတမ်းသူကဆေးဆိုးပြီးတော့မြင်ဝဲပြောင်းလာလို့ယူလေးမျိုးရတယ်သူတို့အာလောမျက်စိကောင်းလာပြီးတော့နော်ကံကြောင့်ရထားတဲ့မျက်စိကြည့်ရနေပြီးတော့အစင်းဆိုတဲ့တဘာဝကိုသူတို့ခံစားလို့ရတယ်အတန်ဆိုတဲ့တဘာဝပြပဗိဒ္ဓဒီနေရာမှာလည်းအဆင်းပဲပြောပြောအတန်ပဲပြောပြောအနံ့ပဲပြောပြောလို့အရာလည်းပဲပြောပြောအထိပြုပဲပြောပြောဒါဒီအားလုံးကအဲ့ဒီပြဆာယုံကြီးကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဓမ္မအနေနဲ့ပြောဆိုရင်ဗျာကရတာဖြစ်ပါတယ်နော်ဒီတဘာဝပေါ်လာတာတော့သိကုသိုလ်အကုသိုလ်ကြောင့်ပေါ်လာတော့ဒါလေးလည်းဒီတဘာဝကုခန္ဓာရဲ့တဘာဝကိုသိနေချင်ပါလေအဲ့တော့တိတ်ကုသိုလ်ကျိုးဝိတ္တိကျုံလာတော့ကာလဂရိပြည်ပြောက၄ပါးဆုံးလို့လှပတဲ့အစီယုတ်ကုကိုခဏပြောရရင်အိဋ္ဌရုပ်ကုမြင်နေကြားတဲ့မြင်နေစားတဲ့ဖြစ်ရဆိုရင်တော့တိတ်ကုသိုလ်ကျိုးဝိတ္တိကြောင့်ပေါ့နော်အဲ့တော့တကယ်တကယ်ကတော့လာတဲ့အာယုံကကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးအဖျားကနာဓမ္မသာဖြစ်ပါတယ်ဒါပေမဲ့ကို့အတွင်းထဲမှာအများရန်ရှိတယ်နော်ခဏပြောရရင်ပတ်သက်တဲ့အလုံးတရားမထုတ်တဲ့ပုဂ္ဂိုလ်ဒီအားလုံးကကိတ်နေတဲ့ဒီဝိဇ္ဇာကနာသူကဆေးဆုပ်လိုက်တယ်။အဲ့တော့အိဋ္ဌာယုံလာတဲ့ခါကျတော့ကုသိုလ်အကုသိုလ်ဘုံတော်အစိယုတ်ဆိုတဲ့ကိစ္စကတော့အိဋ္ဌာယုံကိုသူကကောင်းတယ်ဆိုတော့ဆေးဆုပ်လုပ်လိုက်တယ်။အဲ့ခါကျတော့အစိတ်မှဘာဖြစ်လဲဆိုတော့လောဘစိတ်ဖြစ်တယ်နော်။တခါအကုသိုလ်တိတ်အကုသိုလ်ဂျူပေးရောက်မြင်လိုက်တဲ့အိဋ္ဌာယုံနဲ့တွေ့ပြန်တော့တယ်ဒီအိဋ္ဌာယုံကလည်းကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီအနိဋ္ဌာယံကိုမျက်စိကြည့်တဲ့တိုင်းပေါ်လာတဲ့အနိဋ္ဌာယံကိုအကူတွေကခိနေတဲ့ဝိဇ္ဇာတနာဆိုတဲ့တုတ်တရားဆင်းဆူလိုက်တော့သူကမကြိုက်ဘူးဆိုပြီးတော့သူကတုတ်တယ်စိတ်လိုက်ကဒေါသတက်ဖြစ်တယ်အဲ့တော့လောဘဖြစ်ရင်လည်းဒိဋ္ဌာသဘလဲမှာပါတယ်နော်ဒေါသဖြစ်ရင်လည်းလဲမှာနောက်တစ်ခါအိဋ္ဌာလည်းမဟုတ်အနိဋ္ဌာလည်းမဟုတ်မျက်စက်တိုင်းလည်းဆိုတဲ့နေပါတဲ့နေပါတော့တိတ်နေပါတော့ကုသိုလ်ကျူပေးကြတယ်တခါစိတ်ကတော့ဘယ်လိုလုပ်လဲတွေ့တွေ့ဝင်ဝင်နဲ့သူတုံ့ပြန်တိုင်းအမောကဖြစ်ဖြစ်အဲ့ဒါနဲ့ပဲကျွန်တော်တို့အားလုံးတရားဟိအားလုံးတန်တရားဆိုတဲ့သဘာဝအဲ့လိုနဲ့ခြံနေလိုက်နော်အကြက်ကြေကတော့အားလုံးကျွန်တော်တို့ဒီမှာရှိနေတဲ့သမမေဆွေပါဝင်30ဘုံမှာယုံနံရှိသမျှသဘာဝတွေအားလုံးကသူတို့ရတာတကယ်တော့စိတ်ုံနဲ့တူတော့နော်စိတ်ုံနဲ့တူတဲ့ဒုဒ္ဓမနဲ့ဓမ္မနဲ့ဖွဲ့စည်းထားတဲ့ဒီကာယကြီးပဲရှိတယ်။အဲ့ဒီမှာအဲ့ဒီဒီဘာဘောတော့ကံကြောင့်ရတာလေညုံတဲ့ကံကြောင့်ရတာလေနည်းနည်းဖွဲ့စည်းထားတဲ့စိတ်ယုံနဲ့တူတော့ဒီကာယကြီးလို့ကာယကြီးတွေကိုကုသိုလ်ဆိုရဲအလောဘအရောဓအမောဟဆိုရဲဓာတ်စီဖြစ်လာတဲ့အဲ့စိတ်ယုံကကောင်းတာလုပ်မယ်ကောင်းတာတွေးမယ်ကောင်းတာပြောယူလိမ့်မယ်နော်အဲ့လိုမှမဟုတ်ဘဲနဲ့မကောင်းတဲ့လောဘဒေါသမောဟဆိုရဲမကောင်းတဲ့ဓာတ်စီထည့်တယ်ဒီစိတ်ယုတ်နဲ့တွေ့တယ်နော်ခန္ဓာကိုယ်ကြီးကမကောင်းတာတွေ့မယ်မကောင်းတာပြုတ်မယ်မကောင်းတာယူပြီးအဲ့ဒါတွေကဓမ္မဆစ်စစ်ဒီအဲ့တော့အဲ့ဒီဓမ္မဝါတွေပဲမဲနေနေနားလည်လာနေပြီးတို့တို့စိတ်တန်တာမှာဘုရားအာယုန်နဲ့ဓာတ်တိုင်တိုင်ဓာတ်ချုပ်မှာအာယုန်နဲ့ဓာတ်တိုင်တိုင်မှာတို့တို့စိတ်ကြက်တုံ့ပြန်တဲ့ပုံစံဒီပြောင်းရအောင်နော်အဲ့ဒါပဲကြောင်းတာလေးဆိုလိုတာကလောဘကုသအိဋ္ဌာယံနဲ့တွေ့လို့လေလောဘမဖြစ်တော့ဘူးအိဋ္ဌာယံနဲ့တွေ့လို့လေဒေါသမဖြစ်တော့ဘူးမဖြစ်တော့ပါအရင်လိုဟို intensity ကြီးကြီးနဲ့မဖြစ်တော့ဘူးနောက်တစ်ခုကမောဟနဲ့တော့မြစ္ဆတတိုင်းနဲ့တွေ့လို့ရှိရင်လေသိမတွေ့ဘူးရောတွေ့ရတဲ့တော့ဘာရောက်လာလဲဆိုတာရှိတော့တရားရတာကြိုးလို့ရတယ်အဲ့တော့တရားရလည်းမရဘူးဆိုတာဒီဘုသူ့ကမှသွားပြီးတော့ဒီစရာမလိုပါဘူးနော်ဥပါဒါကိုတည်ပါလေဒီနေရာမှာလည်းတော်တော်များများကျွန်တော်မေးကြတယ်။ဒီအရတော်များများတရားထုတ်ဖို့အတွက်တော်တယ်ဆိုပြီးကြောက်တဲ့အထုလို့လူသလားတဲ့ဆိုတော့ဘယ်လိုသဘောပေါက်ပါ။ကျွန်တော်တော့ထုတ်တယ်တော့ပေါ့ပါလေမထုတ်တယ်လည်းကျွန်တော်ကိုယ်တိုင်တော်တော်များများတယောက်တည်းကထုတ်လို့ပါနော်။ဒါပေမဲ့လူကသာတော့ထွက်သွားတယ်စိတ်ကမူလနေရာပဲတဲ့။မှန်ကတော့ထွက်အောင်ပါဘယ်တော့ထွက်မှာလဲဆိုတော့ကြည်လိုက်တာလည်းတော့ထွက်တယ်။
တော့ဘယ်နေရာမှာပဲနေပြီးဒီကရာကိုစိတ်ကိုဆော့ရှော့လာတာတရားထုတ်တာเนาะအဲ့တော့ကျိုးကလည်းဘုရားစကားကျွန်တော်ကျွန်တော်တို့ကမသွားနိုင်ဘူးပါပြောနေတဲ့ပုံကြီးအများကြီးရှိပါတယ်ကျွန်တော်တို့လည်းဘေးတရားစကားမှာငွေခဲ့ရတယ်ဒါတော့ကိုကျမ်းမာရေးကြည့်ပြီးတော့ငွေခဲ့ရတယ်အဲ့လိုပဲကိုယ်နဲ့အဆက်တည်းဒီရန်လေးတော့ကိုယ့်ကိုယ်ပါလာကိုတော့ဒီလိုပဲအထွေရအထွေရနေဒီလိုပဲခဏဖြစ်စေတဲ့ပတ်သက်လို့လည်းလိုပဲလေးလာရင်လေးလာရင်လေးလာရင်အထုံးရင်အထုံးရင်လေးလာရင်ဆွေးသွေးရတယ်ပဲနည်းနည်းအခုအတိညာလေးတွူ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 လာတာနော်အဲ့ဒါလေးကိုကြိုးကြည့်ပါလေတော့လို့ဘယ်လိုပဲဖြစ်ဖြစ်နော်မနေ့ကကိုတိတာနဲ့ဒီနေ့တိတာနဲ့မပြောင်းလဲသေးဘူးဆိုရင်တော့တခုလို့မှားတယ်နော်တတိယလို့ဒီတစ်နှစ်လုံးကိုတည်နေတာနဲ့အတူပဲလို့ပြောကြည့်ပါနော်ဘာလို့ဉာဏ်ပြည့်ယူတည်တာနဲ့အတူပါကျွန်တော်အဲ့လိုနဲ့ခဏတည်းလို့ပြီးခဲ့တဲ့ချိန်ကြီးလည်းမြားခဲ့တယ်။တော့ကိုအထုပ်နေတယ်။မနစ်ကတည်တာနဲ့ဒီနေ့တည်တာနဲ့ပြောင်းလဲသွားတယ်။ကိုရင်းတာလေးကပြောလို့နော်။ဒေါဘဒေါသမောဟဆိုပေတွားသွားတယ်၊နှိမ့်ဆက်တာ၊ကြောက်ပါလာတယ်ဆိုတော့အဲ့ဒါဆိုတော့ဒါကလမ်းလဲပန်းလာတယ်။တော့သူကလည်းရှင်းရှင်းပြောရရင်ဒါလူကြီးကျိုးတတ်တယ်လို့ပြောကြတယ်နော်။အဲ့တော့ကျွန်တော်ကစကားခံထားပါတယ်။ပရိစ္ဆာသမုပ္ပါဒ်ကိုဒီနေ့ဘလို့နှလုံးသွင်းလို့ရှိရင်စံပြာလည်းပဲဘလို့နှလုံးသွင်းရက်မယ်ဘလို့နှလုံးသွင်းပြတ်မယ်ဆိုတော့အဲ့ဒါလေးကိုတော့နည်းနည်းလေးကျွန်တော်ရှင်းပြမယ်နော်ဒါဘိစတ်သဘောပတ်မှာကျွန်တော်ဒီမှာလဲဒီတစ်ခေါက်ကလည်းကျွန်တော်ပြောဦးပါတော့နော်မြုပ်နေတဲ့ပိုင်းတစ်ပိုင်းရှိနေပါလေ။အဲ့ဒါပါလဲလို့ဆိုတော့ဒီပါကတော့သူတို့အားလုံးသိပါလေ။တော့ဒါကရှင်းပြတော့နော်။ပထမအကွက်ပဲ။စက္ကန့်လေးခုခွဲလိုက်ရင်ပထမအကွက်ပါကတော့တိတ်ကြောင်းချင်ရငါးပါးဆိုဒီလိုဟောတာပဲနော်။တိတ်အကြောင်းချင်ရနော်။ကာလရဲ့အကြောင်းလားဂျူလားဆိုတာရဲ့ခုခွဲရရနော်။တိတ်အကြောင်းဟုတ်လား။ဘာကဒုတိယအကွက်ကြတော့ပြည့်စုံအကျိုးတဏှာကွက်ကြတော့ပြစ္ဆုတ်အကြောင်းဆိုတာကွက်ကြတော့ကာလာပြင်းအနာကကျူနော်အဲ့တော့ကျွန်တော်တို့ဒီအာယုံနဲ့ညွာရတိုက်ရတဲ့ချိန်တိုင်းမှာဒလဇက်ဖြစ်ပြီးဒလဇက်ဖြစ်နေတာကတော့အကွက်နှစ်ကဒီလိုပြောရင်တော့သူကဟိုပါဘောပြစ္ဆုတ်ကကျူးချင်မှာပါဘောဒါရောပဲကျွန်တော်တို့ခန္ဓာကွက်လို့ရှိရင်ဒါခန္ဓာငါးပါးထွက်တယ်ဒါတော့အာဟုတိနဲ့ကျင်ပါတယ်နော်ကျွန်တော်ပြောပြဖို့လိုသေးတယ်ဒီပါရတယ်နော်တကယ်တော့အတိတ်ကုသိုလ်အကုသိုလ်ကျိုးပေးတစ်ခုခုပေါ့နော်ကာလကျွန်တော်ပြောထားတယ်ကာလဂရိပုရိပြောကမိကျက်ဆိုရင်ဒီမှာလာမယ်ကောင်းတဲ့အိဋ္ဌာယုံလာမယ်ဒီဟိုအကုသိုလ်ကျိုးပေးရင်အိဋ္ဌာယုံလာပါမယ်အဲ့တော့ဒီကနေတော့အပြင်းနေတော့ကျိုးပေးနိုင်ကြောင်းတစ်ခုရှိတယ်နော်အဲ့တော့ဒါကာလဂရိပုရိပြောကအဲ့လက်ပြီးမှာပါနော်ကာလဆိုတာကုသိုလ်အဲ့ဒီအကျိုးပေးအိတ်ကံကျိုးပေးကိုချီစီရောက်တာကိုကာလလို့ခေါ်တယ်နော်ကရိယာတော့အဲ့ဒီကျိုးပေးမဲ့အခုကျွန်တော်တို့ဆိုလူပရိပေါ့နော်လူပရိမှာပဲရှိတယ်ဥပရိယာလည်းလူပရိနဲ့ရှိတယ်နော်လူပရိမှာရှိတော့လည်းပဲလူဘုံမှာရှိတော့လည်းပဲပုရိကျွန်တော်တို့လည်းမလူတဲ့သဘောတွေအများကြီးရှိတယ်နော်ခွေးလိုပါလို့စားတယ်ငှက်လိုစားတယ်ပေဝကတော့အထုတ်မှုပါအဲ့တော့ကံတခုကညာအတိတ်ကလာတဲ့နော်ကံကုသိုလ်သုံးပုံအကုသိုလ်ကံတခုကအကျိုးပေးရရောက်ဒီလေးချက်နဲ့ညီညွတ်မှာကျိုးပေးတယ်နော်ဒါလေးကျွန်တော်ညီအောင်လည်းပြောဦးပါနော်ဖက်ဖက်ပြီးနေတဲ့ကျောင်းတွေဘာမှမရှိသေးဘူးလေထပ်ပြောတယ်နော်အဲ့တော့အတိတ်ကကုသိုလ်အကုသိုလ်ကျိုးပေးရောက်လာတာရတော့အာယုန်နေနဲ့နော်အာယုန်နေနဲ့လာပါတယ်အာယုန်မှာလည်းခုနကပြောတဲ့အိဋ္ဌာယုန်လေးပါနော်အမျိုးခွဲလို့ကဲလာပြီအဲ့တော့သက်ဆိုင်ရာဘာရောက်ကိုတိုက်တယ်အဲ့တော့အခုကျွန်တော်တို့တိတ်ကုလိုဂျိုးပေးလို့လှပတဲ့ဗန်လေးတွေတွေ့ပြီဆိုရင်သူတက်ပြီးထွာရတာစကုထွာအဲ့ကကြတော့အဲ့ဒီစကုထွာရတဲ့စကုအချီနဲ့အဲ့ဒီဘန်မွေဆိုတဲ့အာရုံနဲ့တိုက်လိုက်တယ်ဒီမှာကျွန်တော်တို့ခန္ဓာငါးပါးပုံနော်အဲ့ခန္ဓာငါးပါးမရေတော့ဘူးဒီမှာကြည့်တော့ဝိညာဉ်ကိုခန္ဓာလေးနဲ့ဖွဲ့မယ်ဆိုဝိညာဉ်နဲ့ခန္ဓာနော်နာမ်ကိုခန္ဓာဖွဲ့မယ်ဆိုရင်တည့်ခန္ဓာနဲ့က
သင်္ခါရခန္ဓာကိုပေါင်းတယ်နော်ဒိဋ္ဌာန်နောက်တစ်ခုကသရယနာနံပါတ်ခန္ဓာနောက်တစ်ခုကခတ္တသင်္ခါရခန္ဓာဝိဒနာဝိဒနာခန္ဓာ၅ပါးသာဖြစ်တယ်မျက်စိမလဲပါတကယ်ဖြစ်နေတာကအဲ့တော့တိုက်နေရင်နော်အဲ့လိုလို့ရှိရင်ကျွန်တော်ဒီအကွက်တစ်ကကဟိုဟာပစ္စုပန်အကျိုးချင်အောင်သွားပါတာဒါခန္ဓာ၅ပါးပေါ့ခန္ဓာ၅ပါးပေါ်လာတယ်ရစီပန်စီဟုတ်တယ်လို့ရှိရင်စကုဉ္ဉ္စိတ်တယ်ဘောခန္ဓာ၅ပါးအတန်တဲ့တယ်လို့ရှိရင်ဘောတဝဉ္ဉ္ဆိုတဲ့ဈာစိတ်တယ်ဘောခန္ဓာ၅ပါးအနတ်တဲ့တယ်လို့ရှိရင်ကန္နာနော်ဂါဏဝဉ္ဉ္ဆိုတဲ့နော်သဘာဝနဲ့ခန္ဓာ၅ပါးရှာမတိုက်လိုက်နှာခေါင်းမှာတိုက်လိုက်ခန္ဓာဝဉ္ဉ္ရှာမတိုက်ဇီဝဝဉ္ဉ္ဆိုတဲ့ခန္ဓာ၅ပါးခန္ဓာကိုယ်မှာတိုက်လိုက်ရင်ကာယဝဉ္ဉ္ဆိုတဲ့ခန္ဓာ၅ပါးမနောမှာတိုက်ရင်တော့မနောဝိညာဉ်နဲ့တူပါခန္ဓာငါးပါးတကယ်ဖြစ်တာတော့ဒါပဲအဲ့တော့ဒါကိုပြန်ပြီးတော့ကျွန်တော်တို့စဉ်းထုတ်လိုက်ရင်အာယုနဲ့ညွှန်တိုက်လို့ရှိရင်တကယ်ပေါ်နေတာခန္ဓာငါးပါးတော့ဟောက်ပါရအာယုလားတကယ်ဖြစ်တာခန္ဓာငါးပါးပဲရှိဒါအလုံးလက်ခံပါတကယ်ဖြစ်သွားတဲ့ဓမ္မဖြစ်စီရတော့ဒါပဲအဲ့အဲ့ဒီမှာဘလို့ရိစ္ဆာသဘာဝလေတတိယဂလုတန်တရားလေလဲဆိုတော့အာယုန်နဲ့ဒီဟာဆက်ဆက်သွားနဲ့တိုက်လို့ခန္ဓာနာဝပေါ်ရဲဟာဘူးတတန်တရားလုံးကိန်းတာနဲ့ဝိဇ္ဇာတနာဆိုတဲ့သူရတစ္ဆာသဘောပေါ့နော်အဲ့ဒီဘာဘာတော့ဘလို့စဉ်းစုလိုက်တယ်လူဝဲယောက်ျားပဲမိန်းမမဲလို့အဲ့လိုနှလုံးသွင်းလိုက်တာနဲ့တတိမရှိပေါ့နော်တတိမရှိတဲ့ကောင်ကဘုံသွင်းနေတာကြောင့်သူ့ရဲ့သူ့တဲ့ဟာအပယ်လေးကိုဖြစ်သွားတယ်နော်အပယ်လေးကိုသိကြတယ်နော်အပယ်လေးကိုဥတည်သွားတယ်ဒါဒီနေ့အားလုံးဘေဒရောပဲဖြစ်ဖြစ်အဲ့လိုမသိမသိနှလုံးသွင်းလို့ရှိရင်အပယ်လေးကိုရောက်မှာပဲဒါဓမ္မနိယာမှာစိတ်ကနိယာမှာမြတ်စွာဘုရားလည်းကဲလို့ညာကဲကောင်းပြီအဲ့လိုဆိုရင်ညာတော်ပြင်ဘေးဆက်သို့ပါကအပယ်လေးကိုမယ်ပြန်လာညာနော်ဒီသုဒ္ဓဘက်မှာအနာဂတ်မှာရလာမယ်အကျိုးခံနိုင်ပြီအကယ်၍ဒီမှာကျွန်တော်တို့ဝိပဿနာမရှိဘူးဆိုရင်စာလို့ရတော့ဝိညာဉ်ပစ္စယတဏှာဝိညာဉ်ပစ္စယဒုက္ခနာဝိညာဉ်ပစ္စယရှင်းပြောတော့ဥဒိစ္စဝိညာဉ်ပစ္စယဒုစိကိစ္စလို့ဟောခန္ဓာပစ္စယသုံးပါးမှာဟောတော်လဲတယ်เนาะဒီမှာရလာမယ်ဒီမှာဝါလောဘဒေါသမောဟဝိညာဉ်အတိတော့လောဘဒေါသမောဟတို့ပြည့်ဒီမှာရမှာတော့အပေခန္ဓာအပေလေးကိုရောက်မဲ့ခန္ဓာပဲเนาะအဲ့တော့သူကလည်းအကျိုးပေးကျွန်တော်တို့ကတက်ပြောက်ပါတယ်เนาะသတိမရှိလို့ဝိပဿနာမရှိဘူးဒီတစ္ဆက်ကံလောဘဖြစ်နေဆိုရင်လောဘမျိုးစီပေါ့ဂရေ9000တော့တိကျကျွန်တော်ဒီချန်နီနဲ့ကျွန်တော်တွေ့တာရှိပါတယ်เนาะဂရေ9000ကျောင်း9000တော့ကြာပါလေလောဘဖြစ်ရင်လည်းငရေမျိုးစီဂရေ9000တော့ကြာတယ်အဲ့ဒီမျိုးစီကိုရှော့ပြပါတယ်အဲ့ဒီမျိုးစီဒီငရေမျိုးစီဆိုရင်ငရေမှာလောဘပိတ်တာမျိုးစီဆိုရင်လောဘနဲ့เนาะမျိုးစီကြာတော့ရနေတော့ဝိညာဉ်ပစ္စယဆန္ဒဆိုရင်လောဘမျိုးစီနဲ့ဆိုရင်ပိတ်ကြောင်းမှာမျိုးစီပစ္စည်းရတဲ့ဘဝခရီးကားတော်ကျော်ဆိုတော့စဉ်တော့မစဉ်းစားရဘူးဒါအစက္ကန့်ပဲပြောတယ်အဲ့တော့လောဘဖြစ်နေတယ်တဏှာကလောဘဖြစ်နေတယ်ဆိုဘယ်နဲ့လဲထွက်လာမဲ့မျိုးစီတွေကကြောက်စရာအဲ့လိုဆိုရင်တန်တရားတော့ကျွန်တော်တို့ဂတိမရှိဘဲနဲ့ဆုတာတဲ့မျိုးစီတွေကလည်းအများကြီးပါเนาะအဲ့တော့ရှိရှိပြောရင်တန်တရားဆိုတော့တကယ်တော့တကယ်ဘေးဆိုးကြီးပါเนาะတန်တရားဆိုတဲ့ဘေးဆိုးကြီးဒီအလိုကြောက်စရာပေါင်းလို့မြတ်စွာဘုရားဘဝဆိုတဲ့ပြဘာဝပေါ့နော်ဘဝတန်တရားပေါ့လက်ဖြစ်ကျဲလောက်တော့မှမချိန်ဘူးဒါလည်းကျွန်တော်ပြောဦးပါတော့နော်မြတ်စွာဘုရားကဧကကအင်္ဂုတ္တရသာမဏေ36မှာထင်ပါတယ်နော်ဒီပါဠိလေးကတော့ဆက်လို့တော့ပေါ့လေအဲ့ဒါဘာလဲဆိုတေယသာပိပိကုေအပ္ပမတ္တပေါ်ပြီးသူထောဒုက္ကံတော့ဟောဒီဧဝမေဘောဟံဘိက္ခူအပ္ပမတ္တကံဘိက္ခူနာဝနိတိအတ္တမသောဣစ္ဆရသံဃရာအိပါဠိလေးရှိတယ်။ဒိဗေယယဟန်လို့ဦးရတယ်နော်။သူတို့စားနေတဲ့ရောဟာနော်။သူတို့စားနေတဲ့လူရတာရှိတယ်။စားတော့ဘွယ်ရောဦးရမစင်တဲ့ကြာသွားရင်သူတို့ဆက်စားအောင်ပါ။အဲ့ဒီတန်ကြဲလေးနော်။လက်ဖြစ်ပြတော့ပဲကြံတော့တဲ့ဘဝနော်။နောက်ဘဝတော့မပြောဘူးနော်။ပရိနာလည်းဒီလိုတော့ကျန်တဲ့ဘဝကိုလည်းအလိုဆက်ဆုပ်ဖွယ်ရအောင်တော့မစိတ်ကဲလို့ဗျာဟောတော့
အမေဆောင်ရဲ့ဆန္ဒကရှင်းနေတာ။တမန်တော်ဘုရားသူစုခွင့်တယ်ဆိုတာဓမ္မအရတန်တရားလေး။တန်တရားဆိုတော့ဘေးစုရည်နဲ့ချက်ချင်းပြတယ်။ဒါမေဆောင်ဘုရားရဲ့ကြီးရဲ့ချက်သစ္စာလေးပါးကိုဖော်ပြ။ဘယ်ဘက်ခါလေးကြတော့ဘလို့ဖြစ်လဲဆိုတော့ကျွန်တော်တို့ဒါလည်းကျွန်တော်နည်းနည်းတော့အဲ့လိုပေါ့လေရာဟိုကတမိုင်းလေးဒီသာသနာတမိုင်းလေးပါလေနည်းနည်းပါးပါးလေးလာနေတဲ့ခါကျတော့နည်းနည်းသတိထားကျွန်တော်တို့ဒီထေရဝါဒဘုရားတော်တော်များများမဟာယာနတွန်းနေတာကျန်နေတယ်ဘာလို့လဲဆိုတော့မဟာယာနတို့ကတော့တို့ကနည်းနည်းအတ္တဝါဒလို့ပြောပြရတယ်နော်အတ္တဝါဒမြတ်စွာဘုရားအစောရဲ့ခံကြေပါမှာဟောတာအဲ့တော့ဒီလိုကလို့ပြောတယ်မြစ္စည်းကဒီတာကျမနာဝါလာဖြစ်တဲ့အတ္တဝါလာအရှိပေါ်နေတဲ့အထက်မှာမြတ်စွာဘုရားအနတ္တဆိုလို့ဖောက်ထွက်တယ်တော်တော်ခက်ခက်ခဲလို့ပြောခဲ့ရတယ်အဲ့တော့အနတ္တနဲ့အတ္တကဘာမှမဆိုင်စီနေရတယ်ဒါပေမဲ့ဖြစ်နေတာကျွန်တော်တို့ကဒီတဝါလာမှာပဲအဲ့ဒီအတ္တသဘောလေးတွေတော်များများအခါလေးကြရင်ပါပါနေတယ်ဒါတော့ကျွန်တော်ဒီမှာပဲပြောလို့ရတယ်ဒီမှာတော့ကျွန်တော်ပြောရှင်းပြောရရင်တော့ဘုံစင်စံတို့ပါလို့ဆိုစဉ်းစားခုနကျွန်တော်ရွတ်တဲ့ပါဠိဒါမြတ်စွာဘုရားတို့တော်ဟောတဲ့ပါဠိဒီတဲ့ခိုင်မာတာလည်းရှိအဲ့တော့လက်နေတွေ့လို့ကြားတဲ့ဘဝကိုဆက်ဆုံးအောင်ဟောတာလည်းမြတ်စွာဘုရားဒီလိုဟောပါရက်ကနေနော်ဘုံစင်စံတို့နော်လက်ပြည့်ရဲ့ကောင်းကျိုးတွေကိုပေါ်ပြီးတော့မြတ်မပြည့်ရဲ့ကောင်းကျိုးတွေကိုပေါ်ပြီးတော့32ဘုံမှာရှင်းပြောရမှာနော်ထက်တန်တရားရဲ့ကောင်းကျိုးတွေပေါ်ပြီးဟောနေလို့ရှိရင်မြတ်စွာဘုရားရဲ့ဆန္ဒတော်နဲ့ကြိုက်တာလားမြတ်စွာဘုရားကိုစัจจမေလုပ်နေတာလားစဉ်းစားသိတာသူတတိထားသိတာလေတော့ကျွန်တော်တို့ကတော့ကျွန်တော်တို့အတိုင်းပဲကျွန်တော်တကယ်ရှင်ကမေးဆွေဘူးကျွန်တော်တော့အများပြောတယ်ကိုယ်ရွေချက်ကတော့ရှင်းပြောရင်တန်တရားချက်ချင်းပြတ်ရက်ပြတ်ချင်တယ်ဆိုဒီဘဝနဲ့ပြောင်းတယ်ကိုနီးဘဝနဲ့အဆောင်ကိုအားထုတ်နေတာတော့ကိုနဲ့ဆန္ဒတူပဲမမေးဆွေကြီးကိုနန်းကတ်တာဒါပါပဲတော့ပြောချင်တာမျက်စိမလင်သေးချင်ဘူးတို့ထီရဝါရဒီလေအတ္တဝါရရေဖလောမှုမှုမတိမတာတိတာခံရအများကြီးပဲအဲ့ဒါကြည့်တယ်နော်အဲ့တော့ဒီလိုရောကတန်တရားပေါင်းစားရေးဟောဘုံစင်ဆန်တို့ဘာလို့များလာပြီးတော့ကိုလာပြီးတော့ပြောနေတော့ရှောက်တာပေါ့နော်ဆက်ဆိုပြဆန်တော့လည်းလုံးဝကိုက်ပါနော်အဲ့တော့ခုပြောချင်တာတစ်ချက်သတိမကပ်လိုက်တာနဲ့ငယ်ငယ်လေးပါဖြစ်သွားတယ်အပေလေးမှုပဲကိုတန်ပြီးရတယ်နော်အဲ့တော့သတိမရှိဘူးဆိုရင်ဒီအဝိဇ္ဇာတဏ္ဍာဆိုတော့ကျွန်တော်စိတ်ကတဏ္ဍာမှာအမြဲရှိနေတဲ့သဘာဝဆေးဆိုးလိုက်တဲ့ခါကျရှင်းပြရတော့ပြောနေတာခဏလေးနော်ဒီအဲ့လိုလဲအဝိဇ္ဇာတဏ္ဍာလဲဆေးဆိုးလိုက်တော့ယက်စီတော့ဘယ်လိုမြင်လာလဲလို့ဆိုတော့ယောက်ျားပဲဟုတ်လားမိမပဲနောက်တော့အိမ်ပဲကားပဲဆိုမြင်လာအဲ့ဒါလေးနဲ့စဉ်းစားကြည့်စိတ်ဓာတ်ဉာဏ်မှာဓမ္မဉာဏ်မှာပြန်ပြီးစဉ်းစားကြည့်ဓမ္မအလုံးရိုးရတယ်ကျွန်တော်ပြောတဲ့နေရာမှာဒီခုမှဆန်းကြည့်စိတ်ဓာတ်ဉာဏ်မှာအစိယုတ်ကိုမြင်လိုက်လို့စကြောက်ပါလို့ဟိုပါဘောလူတယောက်ကိုမြင်လိုက်လို့ယောက်ျားပဲလို့နှလုံးသွင်းနေမှာညာအဲ့ဒီအခိုက်မှာညာသိလို့ဆိုရင်ဘယ်လိုရောက်မလဲအပင်လေးဘုံပဲတန်းတော့ကျေရောကြောင့်ဒီမှာငါမို့လေအိမ်ပဲကားပဲလို့သတ်မှတ်တဲ့ခိုက်လေးမှမြန်သေးမယ်ဆိုရင်အဲ့ဒီကံကျိုးပေးမယ်ဆိုရင်သေးကြတယ်ပေလေးမို့အဲ့တော့နှလုံးမသွင်းဘူးနှလုံးသွင်းမတတ်ဘူးသတိလည်းမရှိဘူးကတော့ပြောရင်တော့သေးကြတယ်သူဥဒေကလည်းအပေလေးမို့နော်ဒါပေလေးကဘလို့ကငင်းလို့ရတယ်ကဲကောင်းပြီတကယ်ဖြစ်သွားတာကဒီမှာခန္ဓာငါးပါးဖြစ်သွားတယ်လို့ပြောတာနော်အာယုန်နဲ့တွားတယ်တဲ့ခန္ဓာငါးပါးဖြစ်ဒီမှာခန္ဓာငါးပါးဖြစ်တယ်အဲ့ဒီဖြစ်သွားတဲ့ခန္ဓာငါးပါးကိုဘယ်လိုနှလုံးသွင်းလို့ရှိရင်ပြိဿဒုပတ်ရပ်မလဲလို့ဆိုတော့ကြည့်ပါနော်ရုပ်ပဲနာမည်လို့နှလုံးသွင်းနိုင်တယ်ပြိဿဒုပတ်ခဏရပ်ပါဟုတ်လားအဲ့တော့ကျွန်တော်တို့ညာတော့ပြတော့ဘုဘုဖွဲ့ရအာနာပါနာပဲအထုကြညာနော်အဲ့တော့ကတ္တဝုမာကတော့ပြီးတယ်ကမ္မနာပြီးတယ်ဆရာကြီးဝင်လေထွက်လေဟောနာသီးပြဒါလေးတွေဒီလိုဒါလေးအားလုံးပြည့်ညံ့ကြတော့ဒီနေရာမှာလည်းကျွန်တော်ပြောချင်တာရုပ်ပဲနံပဲဆိုရင်တော့ဒါစကလုံးပြည့်ညံ့ဖြစ်ခဲ့တာကပရမတ်ဆိုတာကပရမတ်အကြောင်းပြောဆိုရင်ပြောစရာမရှိဘူးလောဒဲမဲလက်ပတ်ပြီးထိုင်ကြုံပဲရှိတော့ပရမတ်ကိုကျွန်တော်ကပြည့်ညံ့တယ်ပြောတာအဒီနေရာမှာပြည့်ညံ့ကနှမျိုးပြန်ဖြစ်တယ်မ
မရှိပညာနဲ့ရှိပြီယောက်ျားမိန်းမဆိုတာရှိပညာလားမရှိပညာလားမရှိတဲ့ပညာတကယ်တော့ယောက်ျားမိန်းမကအခုပြည်ထောင်ပါလူတယောက်ကိုယ့်ကိုသူ့တဘာမှာစကားပြောလိုက်သူ့ဘူးပြောတာလीဘယ်တရားပြောလဲဆိုတော့ကိုယ်ကိုယ်ပြန်ကနားလဲခြင်းချင်ပါလေနော်ဒီနေရာမှာလို့ဆိုပြောတာအဲဒီမှာဟောတာလည်းငယ်သုံးနေရှိပါလေနံပါတ်1ကသမုဒိသစ္စာနဲ့ပေလို့မရဘူးသမုဒိသစ္စာနဲ့မှာတော့ကြားရှိမယ်မိမရှိတယ်အဖေရှိတယ်မိရှိတယ်စတဲ့နော်ပေလို့မရဘူးနောက်တစ်ခါဒုတိယနေရာပရမတ္ထသစ္စာနဲ့ပရမတ္ထသစ္စာနဲ့မှာယုတ်တမဏ္ဍမှာအကြောင်းနေဆိုနေဖြစ်မယ်အကြောင်းနေပြည့်ဖြစ်ပါနော်အဲ့နေရာလည်းရှိနေတယ်အဲ့တော့သူတို့ရောဒီမိမနာမနဲ့အာထုတ်လို့ဥဒိသစ္စာနဲ့ထွက်မယ်ဆိုရင်တော့ပရမတ္ထသစ္စာနဲ့ကိုယ်နှလုံးသွင်းနိုင်ပါလိမ့်မယ်ပရမတ္ထသစ္စာနဲ့မှာရုပ်တမဏ္ဍမှာဒီတိပြောရင်သင်္ကတပရမတ္ထဒီအကြောင်းနေဆိုရင်ဖြစ်အကြောင်းနေဖြစ်ဖြစ်အဲ့ဒီတဘောနှလုံးသွင်းပြီးနောက်ဆုံးနေကတော့အရိယသစ္စာနဲ့ပါနော်အရိယသစ္စာနဲ့ကိုကျော်သွားအဲ့ဒီပရမတ္ထသစ္စာနဲ့ကိုကျော်သွားပြီဆိုရင်တော့အရိယသစ္စာနဲ့ရောက်တော့သူယူမဲ့အာမေဘံအာယုနာလည်းဖြစ်ပါလေအကြောင်းအကျိုးပြတ်တယ်ဘာမှမရှိဘူးရုပ်တမဏ္ဍမှာဘာဝါးလည်းမရှိဘူးအဲ့တော့ကျွန်တော်ကပြောတယ်ယောက်ျားပဲမိန်းမပဲလို့ပြောတဲ့အချိန်မှာကျွန်တော်ပြောတဲ့စကားလုံးကြီးသမုဒိသစ္စာနဲ့ပြောတယ်ဒီလိုဖတ်ပြီးတော့နော်တခါယုတ်ဉဏ်လို့ပြောလိုက်ရင်ယုတ်ဉဏ်ဆိုတာကတကယ်တော့ဒီနေရာမှာလက်ဆောင်ရဟောတဲ့ပရမတ္တရား၄ပါးရှိပါတယ်နော်စိတ်စေတသိက်ယုတ်နိဗ္ဗာန်အဲ့စိတ်စေတသိက်ယုတ်နိဗ္ဗာန်ဆိုတဲ့ပရမတ်ကိုလည်းနှစ်မျိုးပြန်ဖွဲ့ပါစိတ်စေတသိက်ယုတ်ဆိုတာသင်္ကတပရမတ်နေအားဖြင့်ဆိုတာဒုက္ခသစ္စာနဲ့သူကအကြောင်းနေအစီရင်ခံရတဲ့အကျိုးတရားတတိယပြောရင်အကြောင်းအကျိုးတဘာဝသာဖြစ်တယ်အဲ့တော့စိတ်စေတသိက်ယုတ်ဒီနားတော်ကြည့်ပါနော်အဖြစ်တရားလာဖြစ်တယ်အရှိတရားမဟုတ်ဘူးအဲ့ဒါကိုအထူးဉာဏ်နဲ့လည်းနားတော်ကြည့်ပါနော်စိတ်စေတသိက်ယုတ်ဆိုတာအဖြစ်တရားလာဖြစ်တယ်အကြောင်းနေဆိုရင်ဖြစ်မယ်အကြောင်းနေပြန်ဖြစ်ပြန်ပြီသူကဘရောမှာကျူတည်ရှိနေတာလည်းမဟုတ်ဘူးเนาะကြောကြူတိုက်ဆိုင်လာရင်ရှက်စီးတဲ့သူဖြစ်ပြီးတော့ဖြစ်တယ်ဒါပေမဲ့ခုနနိဗ္ဗာန်ဆိုတဲ့เนาะနိရောဓသစ္စာနော်ဟောကတော့ငြေတန်းဖရာသမသာဥရအဖွင့်တည်ဖြစ်စေမဖွင့်တည်ဖြစ်စေငြေတန်းရှိတယ်เนาะသူကအကြောင်းအကျိုးတဘာဝလည်းမျိုးမြောက်တယ်အဲ့တော့ခုကျွန်တော်တို့ကပြောတာပြောတဲ့အချိန်မှာကျွန်တော်ကဘိဇတ်တော့မဲ့ရက်အောင်လို့ခဏရက်အောင်လို့ရုပ်ပဲတန်ပဲလို့ကလေးတွေရမယ်လို့ဆိုရဲခါနဲ့ကျွန်တော်တို့လက်တွေ့ရှိစဉ်ဖြစ်တဲ့အနာပါဏဝင်လေထွက်လေတွေကိုကျွန်တော်အဲ့ဒါလေးကိုကျွန်တော်စကားပရမတ်ကိုစကားလုံးပြညာနဲ့ကျွန်တော်ပြောနေတယ်နော်အဲ့ဒါလေးကိုလည်းနည်းနည်းနားသိအဲ့တော့ဝင်လေထွက်လေကျွန်တော်ဖတ်ကတူကတော့ဟာတော့ဒီတွေအတွက်ရှေ့ကပုံတော်တန်းစရာဝင်လေတော့ဝင်နေထွက်တယ်နာသီးပြားကိုကြည့်ဒီလိုပဲပြောကြတယ်နောင်ကြတော့ဘယ်လိုသဘောပေါက်လာလဲဆိုတော့အဲ့လိုအထုတ်ရဲ့အထုတ်ရဲ့မရှိတဲ့တမပေးဆိုရင်ကြုံမှာပါနော်ဝင်တယ်ထွက်တယ်နေရာတွေကတော့ဝင်ကြတော့တဖြည်းဖြည်းနဲ့ဘာတည်တာလဲဒီမှာဝင်လာရင်တစ်ခါထိအောင်နော်ထွက်သွားရင်တစ်ခါထိအောင်တည်နော်အဲ့တော့ဒီမှာတကယ်ရှိရပါနှာခေါင်းဆိုတဲ့ဘက်ကလည်းအာယုံရောက်တော့ဝင်လေဆိုတဲ့စကလုံးဘက်ကလည်းအာယုံရောက်တော့ထိသဘောတည်သဘောပဲရှိတယ်လို့စိတ်ထဲမှာထင်တယ်အလိုအရေးကြီးရှိတော့ဒီမော်လေးရှိတယ်လို့စိတ်ထဲမှာသူ့အတူလက်ခံတာဒါကြီးကစာဖတ်လို့လည်းမရဘူးကိုယ်တိုင်လက်တွေ့လုံးကြည့်လို့မှသိတာအဲ့တော့ခုတော့စကားမဆက်မေးချင်ပါလေဒီထဲမှာတရားထုတ်နေတဲ့အတွက်အများကြီးရှိပါလေအဲ့ထိတော်စီဘောကိုကိုယ်တိုင်ကိုယ်ကိုယ်ပြားပြားလက်ခံနိုင်ဆိုရင်ရှိပါလားရှိပါဘူးဟိုကပေါ်ဘူးနော်ကျွန်တော်ပြောတာစာဖတ်ပြီးတော့ဒီမှာအထုတ်တဲ့ကြောင်ထိတော်စီဘောပဲလို့ခိုင်ခိုင်မာမာဆုံးဖြတ်လို့ရတယ်အဲ့ဒါဆိုရင်တော့ဒါအလိုဒါရှင်းပြရတယ်ဗျဝိပဿနာလမ်းကြောင်းတကားပေါ့ရောက်တယ်လို့ပြောပြရတယ်နော်တကယ်တော့ထိတော်ဒီတော်ဆိုတာပြန်ပြောရင်ထိတယ်ဆိုတာယုတ်ယုတ်သိတာနော်သိတာအဲ့ထိတော်ကိုသိတာကနည်းမှာနော်စကလုံးဖယ်နေတယ်လို့ရှိရင်ယုတ်ပဲနေတယ်အဲ့တော့ယုတ်ပဲနေတယ်ဆိုတာလည်းယုတ်တယ်ဆိုတဲ့စကလုံးမှလည်းတကယ်ကိုရှင်းပြရတယ်ဆိုတော့စကလုံးပြည်ညာကြည့်ပရမတ်ကိုဘယ်အချိန်မှသိလဲဆိုပြည့်စုံပန်တက်တယ်လေစိတ်ကိုထားရတာအတိတ်ကိုလည်းစိတ်မရောဒါလည်းလေ့ကျင့်မှရတယ်နော်ကျွန်တော်စိတ်တွေကကြီးနေတယ်ညများပါပြီအာထုတ်တိုင်းအတိတ်ကိုလည်းရောက်နေတယ်အမှန်တော့အတိတ်ရောက်တာများပါ
ာဂတ်ကိုလည်းယုံတယ်ပြစ္ဆုတ်ဝင်တဲ့မှာဘယ်လိုမှမဖြစ်ဘူးအဲ့ဒါလေးလည်းသတိထားပြစ္ဆုတ်ဝင်တဲ့မှာဒီဝေတွေထွက်နေတော့ဟောထိတော်တိတော်ပဲရှိရမယ်လို့ပိုင်ပိုင်နေနေဆုံးဖြတ်ခြင်းကြားလို့ရှိတယ်သူကရုပ်ဘဝနဲ့ဘုံစတာပြီးတာအဲ့ဒါကအဲ့ဒီအထိဝိပဿနာတော့ဖြစ်သေးဘူးသတိပဋ္ဌာန်စစ်ပဲရှိတယ်အဲ့လိုနဲ့အတော့ရဲ့အတော့ရဲ့နောက်ပိုင်းလည်းကြာလည်းကြာအောင်ဒီထီရောတီရောဒီတဘာဝရဲ့တတိပြီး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 ဒီပြန်လည်းဖြစ်ပြီးဒီပြန်လည်းပြည့်နေတယ်ဆိုတော့စိတ်ကဆုံးဖြတ်ချက်ချက်ချက်လက်ခံတာလက်ခံလာတဲ့အခါကျတော့ကနောက်တစ်စိတ်ဘယ်လိုပြန်ပြီးတော့စိတ်ကလည်းအဲ့လိုနဲ့အတော့နဲ့ဘယ်လိုဖြစ်လာလဲဆိုတော့ဒီထီရောတီရောဆိုတဲ့တဘာဝရဲ့သူ့အတူဖြစ်တာမဟုတ်ပါဘူးနော်အကြောင်းရှိနေတယ်ဒါအကျိုးတရားလာလည်းဖြစ်တယ်ဆိုတော့ဟုတ်ကဲ့ပေါ့နော်စာဖတ်ပြီးတည်ရပေါ့နော်အဲ့ရှုခိုက်ပါမယ်အကျိုးတရားတွေလည်းသူ့အကြောင်းတရားကရှင်းပြောတယ်ဒီအကြောင်းတရားဒီအကျိုးတွေဖြစ်တာပဲဆိုအကြောင်းတရားကိုပိုင်ချမ်းပြီးတည်ခါလေးကျတော့ရုပ်နဲ့ဉာဏ်အချင်းချင်းကိုရုပ်ကအကြောင်းဖြစ်လိုက်ဉာဏ်ကအကျိုးဖြစ်လိုက်ဉာဏ်ကအကြောင်းဖြစ်လိုက်ရုပ်ကအကျိုးကအကျိုးဖြစ်လိုက်အဲ့ဒါလေးကိုခန္ဓာကိုယ်မှာတွေ့ဥပမာလေးနဲ့ပြောကြည့်အောင်ရုပ်ကအကြောင်းနာအကျိုးဆိုတော့ဘယ်အချိန်မှထင်ရှားတယ်ဒီမှာလေကျွန်တော်ကတရားထုတ်တယ်ဆိုတော့တရားထုတ်နေတဲ့အချိန်ကိုပဲပြောအောင်နော်တရားထုတ်တယ်ဆိုရင်ဉာဏ်သွားပြတော့ဘာရသုံးပုတ်ကိုပိတ်လိုက်တာမရဘူးဒါအားလုံးသိပြီနော်စက္ကုဒွာရနှလုံးပိတ်တယ်နော်နောက်တစ်ခုကနှာခေါင်းဒွာရသူအားထုတ်တဲ့နေရာမှာဗာအနံ့မှချင်းပြီးတော့ပိတ်တယ်နောက်တော့စီဝါဒွာရဘာမှမစားဘူးဆိုရင်ဘယ်ရသုံးဖို့ပိတ်ပြီအဲ့ဒီမှာကြံတာသုံးဖို့ပဲကြံတော့ဘာလဲလို့ဆိုတော့သောတတရားကျင့်ကာယဒွါယမနောဒွါယသုံးဖို့ပဲကျင့်အဲ့တော့သုံးအိမ်သုံးဖို့မှာစထိုင်ပြီဆိုရင်တော့ပြေးကြပါတယ်နော်တော်တော်များများစထိုင်ပြီဆိုရင်တော့စိတ်ကလေးလျှော့ထားလို့ရှိတယ်ဝင်လေထွက်လေကိုရှုလို့ရတယ်နည်းနည်းကြာသွားရင်တော့လာဒီမှာထားလို့ရတယ်စိတ်ကဲဆိုတော့ဘယ်ဦးပြေးလဲလို့ဆိုတော့အဲဒီမှာနားလဲကျင်နေအောက်လဲခိုက်နေခဲ့တဲ့ရှိလို့ဆိုတာစိတ်ကရောက်တယ်ဘလို့ထားတာမသိဘူးဒီပဲပြေးပြီးတော့ဒါလဲစိတ်ရဲ့တော့ပေါ့သူကထိရှားတဲ့အာရုံကိုပြေးကြည့်နော်အဲအဲ့ဒီမှာနှလုံးသွင်းပြောင်းတတ်ဘူးလုံးကြီးကြည့်ပါနော်အဲ့တော့ခုနကျွန်တော်ပြောတဲ့စကားလေးကိုခုနအဲ့ဒါလေးကိုကျွန်တော်စိုးအောင်ပြောပါမယ်အဲ့တော့ထိတော်ဒီဟောကိုနားလဲလာတယ်တတိပြောရင်ရုပ်ဘောနံဘောကိုနားလဲလာလာတတိယဒီနံကလည်းဘုရားရုပ်အကြောင်းနံပြုဆိုတာဒီဆိုကြပါလို့ဝင်လေဆိုတဲ့နော်ဝါယောဖုဒ္ဓဘာနဲ့ဝါယောဖုဒ္ဓဘာရိုရုပ်ပဲနာရီယမှာရှိတဲ့ကံရောရတဲ့ကာယအခြေရေရုပ်လိုချင်းတက်တယ်လို့ဒီဒီစိတ်ဆိုတဲ့နံပေါ်တာပို့လို့လာအဲ့ကကြတော့ယောဂအကျော်နံကယောဂဘုရားပြည့်စက်နေနေတာမှာရှိပါတယ်နော်ဖုဒ္ဓဘာရေနံနော်ကာယဝိညာဏဒီကတည်းကကျေးဇူးတင်ပါတယ်။အဲ့ဒါမှတ်သားပဲ။နော်။အဲ့တော့ယုတ်ကအကျော်။ထိတိစိတ်ကနန္နာအကျူဒီလိုပုံ။ဟုတ်ပါဘူး။ကဲဟုတ်ပြီ။တောင်းပြီ။ယုတ်ကအကျော်နန္နာကြီး။အခါနန်အကျော်ယူကြတော့ကိုကနာရီပြင်းညင်လာပြီ။ပြင်းညင်တဲ့စိတ်ကဟိုလိုပြင်းညင်တဲ့စိတ်ကြောင့်မလို့ဒီယုတ်ရရွေ့ပြီးတော့ပြင်းတယ်။တော်တော့ကလည်းဒီတိုင်းပဲဒီဝင်လေထွက်လေကိုရှုကြည့်တဲ့စိတ်ကြောင့်ဘုံလေထွက်လေရှိတယ်။အဲ့ကံကြတော့နာနာအကြောင်းဒုက္ခဒါလေးအဲ့ဒါလေးကိုခန္ဓာကိုယ်မှာတွေ့တယ်။ဟောဒီဆက်တော့ကျုပ်ကြောင်းနာကျုပ်နာကြောင်းလို့ဒီလိုလက်ဆက်ဖြစ်နေတာပဲဆိုတော့သူကသူသိတာ။နော်။အဲ့တော့တစ်ဆင့်လည်းကြာလည်းကြာပါဘူး။ဒါနဲ့နားတော့ကြည့်ပါ။အဲ့ဒီဒီထိတော်ညီတော်ဆိုတဲ့ယုဒ္ဓမဏ္ဍမားလေးဒီပြိုင်လေးဖြစ်ပြီးဒီပြိုင်လေးပြတ်သွားတဲ့ဟောကိုအပြည့်ကြီးတဲ့သူไอ้เป็ดนี่เราตีได้นอกอ่ะตีได้ตัวโมเลียวเลยดูเปลี่ยนไปแล้วไส้ก็ตีได้เออไอ้อเปียงนี่ก็ตลอดเลยขัดตัวเสียไอ้นั่นมาด้วยกินเนี่ยเสียหลุดนี่เนาะไอ้ตลอดเหมือนๆก็หลุดเป็ดเลยสรุปคุณน่ะดีตีรอตีรอเนี่ยไอ้ตีนี่แหละตัวโมเลียวเปลี่ยนตีไปบาโดยได้ทํามาดูว่าไม่เปลี่ยนหรอกไอ้มันเหนื่อยจังเนาะเออเนี่ยก็เปลี่ยนเนาะဝင်လေထွက်လျာအဲအမှန်နဲ့နောက်ပိုင်းကျတော့ဒီဝင်လေထွက်လျာအများသိဘူးလို့ပြောတဲ့ခါကျတော့သူကလည်းမပတ်တတ်ဘူးမမှန်မှန်ဘူးကျွန်တော်ကြွားလို့ရဝင်လေထွက်လျာဝင်လေထွက်လျာသိဘူးတာလည်းတဘာဝပဲနော်သူ့တဘာဝ
အဲ့ဒါဥဒ္ဓဘာဝနဲ့သူတင်ပြောအဲ့ကကြတော့ဝိရမေလီပဲရှိတဲ့ဘုရားဘာရှိတော့မှန်းသိအဲ့အချိန်မှာတိတဲ့ဘုရားကိုပြန်ပြီးတော့သွားပြန်ကြည့်ပါဆက်ပြန်ကြည့်ပြီးအဲ့လိုနဲ့တိတဲ့ဘုရားကိုပြေကြဖို့သိစီတဲ့တတိယဘုရားကိုပုံလုံးသက်သိပြောရင်တိတာလို့ဆိုရင်တော့အဲ့ဒီခြိရောတည်ဘုရားဒလဆက်ပြက်နေတာလေခဏဘုရားပုံလုံးသက်နေတယ်နော်အဲ့တော့ခဏကျွန်တော်ရိစ္ဆာဘုရားပဲချင်းရက်လဲဆိုရင်ကြည့်တော့ဒီလိုပဲရှိတယ်လို့တတိယကကြည့်ရအောင်ကြိုကြည့်ရမယ်။ဒါဒီတော့ဟိုဘက်ကနေနေတည်တာလို့ဆိုရင်တော့အဲ့ဒီဘာဝနဲ့အဲ့စိတ်နဲ့အဲ့ mind quality နဲ့တည်မယ်ဆိုရင်တော့လူကြီးနဲ့ပြန်ရောက်တယ်။အဲ့တော့အဲ့ဒီအချိန်မှာ brace up ခဏရက်ပါလားနော်။တတိယပြောရင်တော့ဝေဒနာကနေပြီးတော့ခဏမကူတော့ပဲခဏရက်။ဘာဖြစ်လို့ရက်လဲဆိုတော့ကိုယ်နှလုံးသွင်းတာရုပ်ပဲနဲ့လဲလို့နှလုံးသွင်းတာဖြစ်နေတယ်သူ့ရဲ့နားရတာဒီဘောနဲ့လူပုံနဲ့နဲ့ဒါပဲဖြစ်ပြီးမေးစရာမဟုတ်ဘူး။အကောင်းပြီ။ဘလို့နှလုံးသွင်းမှရိစ္ဆာကိုပါပြတ်နေတာလူတိုင်းပြီးအထောက်နေတဲ့ပုံကိုပို့ပြတာဖြစ်တယ်။အဲ့တော့မြတ်စွာဘုရားရိစ္ဆာကိုပါပြတ်စေဖို့တဲ့ဘလို့နှလုံးသွင်းရမယ်ဆိုတာသိချင်ဟောတာ။အဲ့တော့တရားထုတ်ရတဲ့ပုံကိုဒီထိတော်ဒီတော်ဆိုတဲ့ယုံတဲ့ဘောကိုပိုင်ပယ်နေနေဆုံးဖြတ်ချက်စိတ်ထဲမှာကြားလာလို့ဆိုရင်ဒီတဲ့သဘောတွေမှာခံစားတဲ့သဘောတွေမှတ်သားတဲ့သဘောတွေနောက်ပြီးတော့စိတ်ဆော်နေတဲ့သဘောတွေအာယုံညွတ်တည်တဲ့သဘောတွေရှိရဲဆိုတော့စိတ်ကလက်ခံတယ်ဒီမှာပဲရှာနော်ဆောင်ထဲမှာရှာဖို့လိုတော့တနည်းပြောရရင်တော့ဝေဒနာသဘောနော်တဏှာသဘောသင်္ခါရသဘောဝိညာဉ်သဘောအဲ့ဒီသဘောလေးတွေပါနေတယ်ဆိုတော့ဒီပုံမှာပဲရှာတွေ့။စာအုပ်ထဲမှာရှာပါတယ်ဒီပုံမှာပဲရှာ။တတိပြောရတော့ဒီရုပ်နံသဘာဝရဲ့ဟိုထပ်ပြီးတော့ကြွားမြန်ထပ်ပြီးရိတ်ကျက်လာတယ်ဆိုရင်သိစိတ်ဝိပန်လာတယ်။အဲ့ကကြတော့ခန္ဓာဆိုတဲ့သဘောကိုစတာ။နားလေ။တတိပြောရတော့ဖောက်ပြန်ပြောင်းလဲနေနေတယ်ဆိုရဲဒီရုပ်ရဲ့သဘာဝနော်သဘာဝအဲ့ရုပ်ကဲဘာလို့နော်ရူပဲထန်တာပေါ့နော်အာယုကိုခံစားရတဲ့ဝိညာဉ်ထန်တာရဲ့ဆိုတော့အာယုကိုမှတ်သားတဲ့ဉာဏ်ခန္ဓာရဲ့ပေါ့အာယုကိုယူစိတ်ဆုံးနေတဲ့ဒီခန္ဓာခန္ဓာရဲ့ပေါ့အာယုကိုညှို့တိတဲ့ဝိညာဉ်ထဲခန္ဓာရဲ့သဘောလို့တိတာတိလာတဲ့အခါကျတော့ဒီခန္ဓာနာမဖြစ်ပြီးခန္ဓာနာမပြတ်တာပဲလို့သူ့စိတ်ထဲမှာသူပဲပဲနေနေဆုံးဖြတ်ချက်ကြတဲ့အချိန်မှာရှင်းရှင်းပြောရဲအဲ့ချိန်မှာပြောရဲနော်ဝိပဿနာရဲ့ဉာဏ်ဘောဘောဘောဒုက္ခလောက်ပါနော်အာနဲ့လည်းဝိပဿနာဉာဏ်အာကြီးတဲ့ဒုက္ခဝိပဿနာဉာဏ်ပဲဒီမှာဖြစ်နေတာအဲ့ခန္ဓာတော့ဖြစ်တာကိုတော့မမြင်တော့ဘူးပေါ်လာတဲ့ဖြစ်ပေါ်လာတဲ့ဖြစ်ပေါ်လာတဲ့ပေါ်လာရဆိုတဲ့တဘာဝတော့မလာတော့ဘူးဖြစ်တဲ့သဘောကြီးပဲမြင်ပါလိမ့်မယ်နော်အဲ့ဒီအချိန်မှာသူသတိထားပါနော်ဘာဖြစ်တယ်လဲဆိုတော့စကလုံးဖြစ်ဖြစ်ဆိုတဲ့စကလုံးရွတ်နေစကလုံးဖြစ်ဖြစ်ပဲပြောပါဒီဖြစ်ဖြစ်ဆိုတာကယုတ်ကမှလည်းတိထားပါတော့ယုတ်ဆိုတဲ့ပရမတ်ကနော်သာမညလက္ခဏာလည်းသူလည်းဖြစ်ဖြစ်တယ်နိုင်ရဲ့သာမညလက္ခဏာလည်းဖြစ်ဖြစ်အခုကျွန်တော်တို့နောက်တစ်စိတ်ဝိပဿနာဉာဏ်ဖြစ်လာပြီးခန္ဓာငါးပါးသဘာဝကိုကြောကြုံးနဲ့သိပြီလို့ပြောတဲ့ဖြစ်ဖြစ်တာယုတ်ဖြစ်ဖြစ်တိထားပါတော့အဲ့ဒီမှာအခုပြောင်းတဲ့ရေးကြည့်ပါလေအဲ့မှာကိုယ်မျက်စိလေးယုတ်ဖြစ်ဖြစ်ယုတ်ကဲ့သာမညာလက္ခဏာနဲ့သာမညာလက္ခဏာမဟုတ်တော့ဘူးเนาะတတိပြောဝိပဿနာမရှိလို့ရှိရင်အမြဲတမ်းဥပါဒဏ်တွေဥပါဒဏ်တွေအာယုယူစရာဖြစ်တော့ဥပါဒဏ်နဲ့ခန္ဓာ၅ပါးရဲ့အဖြစ်ကိုပဲမဟုတ်ဘူးเนาะအဲ့တော့ဒီနေရာမှာဆရာတော်ကြီးညေပေါ်ပါတယ်သတိထားပါယုတ်ကဲ့သဘာဝလက္ခဏာဒီယုတ်ကဲ့သဘာဝလက္ခဏာကတော့သူကပျောက်လဲတဲ့သဘောရှိတယ်။သာမညလက္ခဏာကတော့စံကားရည်ပဲ။ဒါပေမဲ့ဘုံမှာရှာတွေ့ပြီးပုံစံပဲ။ယုတ်ကဲ့သဘာဝလက္ခဏာဒီပျောက်လဲတဲ့သဘောရှိတယ်။ယုတ်ကဲ့သာမညလက္ခဏာဒီဖောက်ပြန်ဖောက်ပြန်တယ်ဆိုတာဖြစ်ဖြစ်တော့ပြောတယ်နော်။ယုတ်ကဲ့သာမညလက္ခဏာဒီဖြစ်ဖြစ်။နောက်တစ်ခါနာရဲ့သဘာဝလက္ခဏာကအာယုံကိုညှို့တိတယ်။နာရဲ့သာမညလက္ခဏာလည်းဖြစ်ဖြစ်ပြီးဖြစ်သွားအဲ့တော့အဲ့ဒါကယုတ်ဓမ္မနံဓမ္မဒီလိုဆိုပရမတ်ကဖြစ်ဖြစ်တိထားပါဒီနေရာမှာလည်းသူ့ရဲ့
ပြီးမှမိရပြောမယ်ဆိုရင်ယုတ်တိသူလည်းဥပ္ပတ္တိနဲ့ပြက်တာနော်ဘောပေါက်တော့ယုတ်တက်ကတော့18ချက်ပို့ပြီးတော့နန်းနဲ့ပို့ရှိတယ်နန်းရဲ့လက္ခဏာကလည်းဥပ္ပတ္တိအဲ့ဒါကတော့သမသာဥဒ္ဒဉာဏ်ကြီးရဖြစ်တဲ့အတွက်ဒါတွေကသုတနဲ့ပဲသလိုသိတယ်အဲ့မှာတချို့ကအာဝလိုပြီးတော့တရားထုတ်တဲ့အချိန်မှာဒီနန်းကိုဥပ္ပတ္တိပြီးလို့သွားဥပ္ပတ္တိကိုဖြစ်ပေကိုပြက်လို့ရှုတယ်နော်ဉာဏ်ဘရောမှာဖြစ်မှာသမာဓိဖြစ်တယ်ဘာလို့ဆိုတော့ဒါကတော့လုံးရှုတယ်နော်တသက်လုံးရှုလို့ဖြစ်တယ်အဲ့တော့နားလည်ရတာယုတ်ကဲသမညာလက္ခဏာကြီးဖြစ်ဖြစ်နေတဲ့သမညာလက္ခဏာလည်းဖြစ်ဖြစ်အဲ့ဒီဖြစ်ဖြစ်ဟုတ်တော့ဘူးကျွန်တော်ပြောနေတယ်ဆရာတော်ကြီးတွေဝိပဿနာဘက်ကိုရောက်ပြောနေတယ်ဖြစ်ဖြစ်ကဘာဖြစ်ဖြစ်လဲဥပါဒဏ်နဲ့ခန္ဓာ၅ပါးရဲ့ဖြစ်ဖြစ်လို့ယဉ်ကြည့်ပါဥပါဒဏ်နဲ့ခန္ဓာ၅ပါးရဲ့ဖြစ်ဖြစ်ဆိုရင်ဒီဘိစ္ဆာသဘောဘက်ကိုခန္ဓာဘိစ္ဆာသဘောကိုနားလည်အောင်လုပ်တာပေါ့မှာဥပါဒဏ်နဲ့ခန္ဓာ၅ပါးရဲ့ဖြစ်ဖြစ်ဆိုတော့ပိုင်ပင်နေတဲ့ဘောပေါ့နော်ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးဖြစ်ဖြစ်ကိုကြည့်အောင်ဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတော့ဥပါဒဏ်ကိုကြီးဆွဲလိုက်ရခန္ဓာ၅ပါးလို့ဒီပဲဖွင့်လို့ရတယ်တနည်းပြောရရင်ဥပါဒဏ်ရဲ့အာရုံဖြစ်သောခန္ဓာ၅ပါးအဲ့တော့ဥပါဒဏ်ကပ်နေတဲ့ခန္ဓာ၅ပါးဆိုရင်ရုပ်ဆိုရူပခန္ဓာဆိုလဲရူပပါဒဏ်နဲ့ခန္ဓာဟုတ်တယ်နော်လည်းကြောင်းပါလေရူပပါဒဏ်နဲ့ခန္ဓာလို့ပြောလိုက်တာဥပါဒဏ်နဲ့ခန္ဓာတော့ရှင်းပြောအဲ့ရူပခန္ဓာကြီးရူပဟောပေါ့ဟိုဘယ်လိုပေါ်လဲဥပါဒဏ်ဥပါဒဏ်ရဲ့အာရုံဖြစ်သွားဒီတိုင်းပဲဝိညာဉ်ရူပပါဒဏ်နဲ့ခန္ဓာဟုတ်လားသညုပါရနဲ့ခန္ဓာ၊သင်္ခါရပါရနဲ့ခန္ဓာ၊ဒုရုပါဝ၊ဝိညာဉ်ရပါရနဲ့ခန္ဓာ။ပြောကြည့်တာကဝိပဿနာလို့ပြောလိုက်တယ်၊ပြောလိုက်တယ်။ဥပါဒဏ်နဲ့ခန္ဓာ၅ပါးကြီးဖြစ်ဖြစ်ဆိုတာကိုသဘောတွေ့တယ်။ဘောဓုမေဖြစ်နေတော့။မာဇီဆရာတော်ကြီးလည်းဝိပဿနာရှင်ကျန်နောက်ဘက်ကိုလှန်လိုက်လို့ရှိရင်ဝိပဿနာဉာဏ်ဆိုတာဘယ်ဟာရှုရဖြစ်တည်း။ကြားဘူးလေပြော။ဆွဲလန်းနေရငါခန္ဓာမှန်သာရှုရတယ်။ဘုန်းဆရာတော်ကြီးလည်းခန္ဓာ၄ပါးခန္ဓာမြေခန္ဓာဘုခန္ဓာတို့ခန္ဓာဖြစ်ပြကိုမြောင်ရှုလို့ပြောတဲ့အချိန်မှာအဲဒီဘုန်းဆရာကြီးပြောလို့ရတဲ့ခန္ဓာဒီဥပါဒဏ်နဲ့ခန္ဓာဘူရတယ်ဆိုလို့အဲ့တော့ဘုန်းဆရာတော်ကြီးပေါ်တော့ဆရာတော်ကြီးအာလုံးပေါ်တော့ဥပါဒဏ်နဲ့ခန္ဓာ၅ပါးဆိုတာကဥပါဒဏ်နဲ့ခန္ဓာ၅ပါးကဘယ်ပေါ်လာလဲဆိုရင်ရှင်းပြရင်တိတ်သွားတာနော်ဝိဇ္ဇာတဏ္ဍာဆိုတဲ့သူရိယတစ္ဆာကြောင့်ဥစ္စာပါမှာဒါဖြစ်တာပေါ့လားပဋ္ဌာန်းကြီးကပြောလို့ဆိုရင်တော့ကုသလံကံမံဝိပါကံသာပတ္တုပတိတ္တပြစ္ဆေနာပြစ္ဆေနာနဲ့ခေယတာထားလိုက်ပါတော့ပါဠိနာမ်နဲ့ကြည့်ကြည့်သို့တော်လည်းသူလာတဲ့လမ်းကြောင်းကအဲ့ဒီမှာပြစ္ဆုပါအာယုနဲ့ဉာဏ်ရထိုက်တိုင်းလဇက်ဖြစ်လဇက်ဖြစ်နေတဲ့ခန္ဓာ၅ပါးကိုဥဘောနဲ့သူဖြစ်ပါလားတိတ်တော့ဝိဇ္ဇာခန္ဓာဆိုတဲ့သဘာဝကြောင့်ဖြစ်နေအောင်သူသိပြီဖြစ်တာဝယ်သိဝိပဿနာရှုလိုက်တဲ့အတွက်အဲ့ဒီတဘာဝကိုပယ်ချာသိတာဖြစ်တဲ့အတွက်ဝိပဿနာရှုလိုက်တဲ့အတွက်အဲ့ဒီဥပါဒံတွေအာရုံဖြစ်တဲ့ခန္ဓာ၅ပါးပြတ်သွားတာကိုလည်းသိတယ်။အဲ့တော့စိတ်ထဲမှာရှင်းဖို့အဲ့လိုဆိုဥပါဒံတဲ့ခန္ဓာ၅ပါးအပြည့်ကိုဖြစ်ပြကိုမြင်မှတတိယဥပါဒံခန္ဓာ၅ပါးရဲ့ပြည့်ကိုမြင်မှအာကောင်းဆုံးဝိပဿနာဆန်းအဲ့ဒါဟုတ်လား။နောက်တော့ခန္ဓာဆိုရင်ဖြစ်ပြဆိုတဲ့စကားလုံးခက်လွယ်ပဲတုံးလိုက်ရင်ခက်လွယ်ပဲဖြစ်ပြီးတော့အဲလိုပဲအဲ့ဒါနဲ့ရှင်းပြရအောင်။တမာရီစကမ်းမှာပဲလေပြီးဉာဏ်စကမ်းကိုမတက်ပဲအဲ့လိုဖြစ်တယ်။အဲ့တော့ဥပဒ္ဒနဲ့ခန္ဓာ၅ပါးလို့ပြောလိုက်တဲ့မာစီဆရာတို့ဟောတဲ့ဥပဒ္ဒနဲ့၅ပါးသေဘူလာသေဘူဆရာတို့ဟောတဲ့ဥပဒ္ဒနဲ့ခန္ဓာ၅ပါးဘုဟုဆရာတို့ဟောတဲ့ဥပဒ္ဒနဲ့ခန္ဓာအတူတူပဲ။ဒါပေမဲ့လူတွေကဘယ်လိုဖြစ်လဲဆိုတော့အဲ့စကလုံးနေနဲ့လေပုံနော်။အဲ့လိုဆိုဝိပဿနာဉာဏ်ဆိုတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးဖြစ်ပြကိုသိပြရင်နောက်ပိုင်းကျရင်တော့အပြည့်ကိုပဲသွားဒီအဲ့ဒီလိုပိုင်ပိုင်နိုင်နိုင်ဥပါဒဏ်နဲ့ခန္ဓာ၅ပါးဖြစ်ပြကိုပိုင်ပိုင်နိုင်နိုင်နှလုံးသွင်းနိုင်တော့ရိစ္ဆာဘုပ္ပါပြပြဟုတ်လားဟုတ်လားတော့ကျွန်တော်ကဉာဏ်လေးကိုဒီပြည့်ဖြစ်သွားတာကတော့အာဝတ္တဓဝတ္တိုင်တိုင်းမှာခန္ဓာရဲ့ဖြစ်စဉ်တို့ဟောရခန္ဓာ၅ပါးပေါ်လာဟုတ်တယ်ဗျအဲ့ခန္ဓာ၅ပါးကိုပဲသုံးသိမတတ်တဲ့အခါကျတော့တော့ကြာမေးမှပေါ်တယ်ဝိသုပ္ပတ်ခေဝိရုပ်ပဲနာမ်ပဲလို့ပိုက်ဝင်နေတဲ့သလုံးရတော့မယ်ဆိုတော့အေကိုတုံဘောပေါ့နော်ညီလိုက်လဲအော်ရှင်ဖြီဘောဒီကိုကြားလိုက်လဲအော်ဖြီဘောဒီကိုအဲ့ဒီချိန်ကျရင်စိတ်ရဲ့ mind quality ကဘယ်လိုပြောင်းသွားလဲကျုံနေတယ်အရင်တော့ဖြီဘောဒီကိုပဲရှိတယ်လို့သဘောမပေါက်ခင်ကမြင်လိုက်ရင်စိတ်ကအော်ကုမာပဲလို့ပြုတ်ပြီးမြင်လိုက်တယ်။
ရှိဘောဒီဘောလည်းသဘောပေါက်လာပြီးတော့ယုသဘောနဲ့ဘောလည်းသဘောပေါက်လာလက်ဆက်တဲ့တော့အစင်းယုတ်နဲ့ဒီကမျက်စိကြည့်နေကြတယ်အစင်းယုတ်ဒီမှာပေါ်လို့မြင်တာပဲဆိုတော့စိတ်ကလက်ခံနော်ကြားလိုက်လည်းဒီတော့အတန်သဘောဟိုကလာလည်းခွေးတန်တယ်စိတ်ကအပြေလိုပဲညွတ်ညွတ်ကြီးနောက်ကြောက်တော့အတန်နဲ့နားနဲ့ဒီကနားကြည့်နေတိုင်းလည်းကြားစိတ်ပေါ်လို့ကြားလာလည်းဆိုတော့စိတ်ကလက်ခံအဲ့တော့ဒီလိုပဲမြင်တိုင်းလည်းထိဘောဒီဘောကြားလိုက်လည်းထိဘောဒီစားလိုက်လည်းနေတိုင်းလည်းထိဘောဒီဘောထိတိုင်းလည်းထိဘောဒီဘောဆိုဓမ္မယောဆိုတဲ့တွေးတဲ့တော့ကြည့်နေတယ်တော့ထိဘောဒီဘောပဲဒီလိုပဲရုပ်ဘောနဲ့ဘောပဲပိုက်ပိုင်းနဲ့ဆုံးဖြတ်ချက်ကြားပြီဆိုရင်တော့စိတ်ချမ်းနော်တော့ကလူနဲ့ဒီဟာပဲဖြစ်တယ်အခုကျွန်တော်ပြောလိုက်တဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးရဲ့ဖြစ်ဖြစ်ကိုပိုင်ပိုင်းနဲ့တော့ပေါ်ရင်စိတ်ချမ်းဒါအိတ်ခိုက်မှဒါဘိသတ်ဘောပဲလုံးဝပြတ်အဲ့လိုပြတ်ပြန်များရင်ပြီးပြီနော်အဲ့လိုဆိုတော့ရှင်းပြောတော့ကျွန်တော်အားလုံးလူလာတော့တန်ညာဆိုတဲ့ဘီဇူရီရယ်ကျွန်တော်ဖက်တယ်အဲ့တော့ဒီနေ့ကျွန်တော်ပြောချင်တာကဖြစ်ဖြစ်ဆိုတဲ့စကလုံးရဲ့အတိတ်နဲ့ကိုအဲ့ဒါလေးပြောချင်ပါတယ်နော်အဲ့ဒါလေးကိုနားလည်မဲ့ထင်ပါတယ်နော်အဲ့တော့ဖြစ်ဖြစ်ဆိုတဲ့စကလုံးရွတ်ဆရာမလို့ပဲနဲ့ကိုရှင်းပြောတော့တော့သွေးဖြောက်နေလို့ရှိဒီဥပဒဏ်နဲ့ခန္ဓာ၅ပါးရဲ့တဘာဝဟိုသင်ကြပါမယ်နဲ့တို့သဘောပေါက်လို့ရှိရင်ဒီဖြစ်ဖြစ်ဆိုတဲ့သဘောရွတ်ဆရာပြောအဲ့ချိန်မှာစိတ်မှာတစ္ဆာဘောတွေပေါ်လာတယ်เนาะဒီရှင်းပြောရင်အာရုံနဲ့ဘုရားတိုက်တယ်ပြစ်စုံမှာကြိုးချင်ငါးပါးဆိုတဲ့ဒုက္ခတစ္ဆာဒီဒါသင်ကြပြန်ပြီးစဉ်းစားလို့ရှင်းနေတာเนาะအဲ့ဒါတွေကိုငုံသိဖို့ပဲဟိုကအထူးအာရုံနဲ့ဘုရားတိုက်လိုက်လို့ဟောဒီမှာရှက်စီးတဲ့လူဖြစ်သွားတယ်ခန္ဓာ၅ပါးဆိုတဲ့ဒုက္ခသစ္စာကြီးအတိတ်ကအဝိဇ္ဇာကနာဒီလိုတော့အရင်ခံတယ်ဒီလိုရသစ္စာကြောင့်ဖြစ်တယ်ဆိုတော့စိတ်ထဲမှာဖိုင်ဝင်နေနေဆိုပြချက်ကြထားပြီးနော်အဲ့ဒါဆိုရင်ဒီအဲ့လိုဆိုရင်တို့ဓမ္မစကြာမလို့လက်ဆက်ပြောဟောတဲ့ကိစ္စဉာဏ်အားလုံးပြီးသွားတယ်နော်ဒုက္ခသစ္စာကိုပိုင်ခြားသိတယ်လို့ဒီလိုရသစ္စာကိုပယ်တယ်မဖြစ်သွားပြန်ပယ်တဲ့သဘောညောရသစ္စာကိုမျက်မှောက်ပြုတယ်မေဃသစ္စာကိုပေါ်တဲ့တော့ဘုလို့တို့ကသူပါပါပရိခန္ဓာ၅ပါးအစင်ကိုဥပဒ္ဒနဲ့ခန္ဓာ၅ပါးဖြစ်ပျက်ကိုပိုင်ပင်နေတဲ့စိတ်ထဲမှာမြင်ဖို့အတွက်ကပရိဟောဒီဒိသသုပ္ပဆက်ဝဲရတိတ်အရေးကြီးတဲ့ခန္ဓာပရိသသုပ္ပအဲ့ဒါကိုပိုင်နေမှာစာပရိသသုပ္ပကိုပဲလေခန္ဓာပရိသသုပ္ပပိုင်ပဲအဲ့တော့ဇုံကြော့ဒီယောဂီဘုမတူတူပါပါသည်သောတာပတ္တိမေကိုမြင်ဖို့ပြုထားတယ်လို့ပြောရင်သူဘလို့ပဲဘယ်ကမ္မထက်နဲ့ပဲသောတာပန်ဖြစ်ဖြစ်ဒါလည်းကျွန်တော်ပြောဦးပါတော့သောတာပန်ဖြစ်ဖြစ်ကြီးတွေအများကြီးရှိတယ်နော်ပထဝီတလုံးနဲ့လည်းအေကောရဘောတရားရှိရလဲသောတာပန်ဖြစ်နေတာနော်ရုပ်တစ်ခုလည်းနဲ့လည်းသောတာပန်ဖြစ်တယ်ရုပ်တစ်ခုလည်းဟိုပဲတေချာပိုက်ချပြီးပြီးပြီးလာပြီးတော့နောက်ဆုံးသစ္စာဘောတွေပေါ်လာသူလည်းသောတာပန်ဖြစ်တယ်နာမ်တစ်ခုလည်းနဲ့လည်းဖြစ်နေတာခန္ဓာ၅ပါးရှိပြီးတော့လည်းဖြစ်နေတာဒီနေရာမှာအတုဝလက္ခဏာကိုရှိပြီးတော့လည်းဖြစ်နေတာအကြောင်းအကျိုးတွေရှိပြီးတော့လည်းဖြစ်နေတာအလုံးတို့တန်တည်ရမယ်နော်ရှင်သာရိပုတ္တရာကြီးအကြောင်းအကျိုးနဲ့ပဲကြားလိုက်တယ်အကြောင်းအကျိုးနဲ့ပဲဘုရားမှာဖြစ်သွားတယ်အဲ့တော့ဖြစ်ပြီးမျိုးမျိုးရှိပါတယ်ဒါတော့သူ့ရဲ့ပါရမီအားပြည့်အောင်တော့ပါနော်အဲ့တော့တော့လို့ဘလိုနည်းနဲ့ပဲသောတာပန်ဖြစ်လာဖြစ်လာသောတာပန်ဖြစ်လာပြီဆိုရင်တော့သိချက်ခန္ဓာပရိစ္ဆသမုပ္ပါဒ်ကိုစာမသိခဲ့ရတော့လည်းပဲဒီပုံမှာကောင်းကောင်းသိတယ်သစ္စာကိုပဲမင်းနေဒီပါလေ။ဒါမလို့ရအထုတ်တဲ့ပုံပုံတွေအားလုံးဒီကဓမ္မမင်းစုပုံပြီးကိုမှားချင်ပါလေ။ဖြစ်ဖြစ်နော်။ခန္ဓာမင်းခန္ဓာဘုခန္ဓာဆိုဘယ်ခန္ဓာလဲလို့မင်းရှင်းဘယ်ခန္ဓာလဲ။ဥပါဒဏ်နဲ့ခန္ဓာ။ခန္ဓာ၅ပါးနဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးမတူသေးဘူးလို့ရေးယူပါမယ်။ခန္ဓာ၅ပါးဆိုတော့အော်တဲ့ဘာတဲ့အတွက်သူပေါ်နေတဲ့ခန္ဓာ၅ပါးဓာတ်တော်မှာလည်းလို့အလုံးသွင်းလိုက်လို့အလုံးသွင်းဖြောင်းလိုက်စိတ်ကကုသိုလ်စိတ်ဖြစ်နေရင်အဝိဇ္ဇာတဏ္ဏမရှိတဲ့အတွက်အဲ့ဒီအချိန်မှာဥပါဒဏ်နဲ့ခန္ဓာ၅ပါးကိုလို့လို့ပြောအနုပါဒဏ်နဲ့ခန္ဓာ၅ပါးအဲ့ဒါစကလုံးတွေကိုဒီလိုတက်စိတ်တော့မလို့ယူနားပြန်နဲ့အဓိကကစိတ်ကအဝိဇ္ဇာတဏ္ဏရှိနေရင်အဲ့ဒီအချိန်တည်းကခန္ဓာ၅ပါးကိုသူကဥပါဒဏ်နဲ့ခန္ဓာ၅ပါးဖြစ်နေတယ်ကွာရှင်းပြောရရင်ဥပါဒဏ်ကတ္တဖြစ်နေကြီးနိုင်တာနဲ့တွဲနေတယ်စီရုပ်တွေ့ရင်တော့ယောက်ျားပဲမိမပဲပုံမှာပဲเนาะအိမ်ပဲကားပဲပုံမှာပဲတကယ်လို့ခုနကပြောသူ
မြေတိုင်းကြားတဲ့နိုင်ငံစားတဲ့မှာအမြေပြောင်းလိုက်လို့ရုပ်ပဲနံပဲဒီကောင်ထိတော်တင်တော်ပဲလို့ပိုင်ဝင်နေတဲ့ဒီဘောတော်ဖြစ်အောင်အလုံးသွင်းနိုင်ရင်ရှင်းပြရအောင်ဘိဇတ်ဘုံပတ်ရှက်ပြအဲ့လိုကဘုံပဲနဲ့ဒါကိုကိုလို့ညီရှင်းပြရအောင်လားနော်ဘုရားရုပ်ဆိုလေရုပ်တခုခဲဘုရားရုပ်ရဲ့သဘောတဘာဝပိုင်ဝင်နေတဲ့ကြောကျူးတဲ့ကောင်ကတည်ပြီးတော့ဒီဘောတော်တည်ဒီရလဲတော့ကြားရသေးပါမယ်မြင်တော့နောက်တစ်ခါတရားထုတ်တဲ့ကောင်ကြားမထားပါတော့တရားထုတ်တာနဲ့ဒီနည်းစံဆိုတော့အရေးကြီးကြီးနော်ပြောကြတယ်နာလေခြင်းနဲ့အောက်နဲ့ကြိုက်တယ်ထက်တယ်လို့ကြာလာတော့နာလေခြင်းနဲ့အောက်နဲ့ကြိုက်တယ်ခဲတယ်လို့တလုံးသွင်းပြီးရင်တော့အဲ့ခိုက်မှာသေလို့ရောပယ်လေးဘူးဖြစ်မလို့ရနော်အဲ့တော့ဘယ်လိုတလုံးသွင်းမှာတလုံးသွင်းတဲ့ပါလဲဆိုဘုရားပြောတယ်ရုပ်နဲ့တန်ပဲတတိပြောရင်ရုပ်ဖောက်ပြန်လို့နော်ညံညွတ်တည်တယ်ရုပ်တန်သဘောပဲလို့ပိုက်ပိုက်နဲ့တလုံးသွင်းတယ်ရင်တော့ရှင်းပြောရတာဒါဆိုတော့တော့ဘိဇတ်ဘုရားရက်ပဲအဲ့ဒီအောင်ပဲကဘုရားဥပဒေနဲ့ခန္ဓာသဘောဝါတော့အကျော်ကျူးတဲ့ကောသစ္စာမျိုးတွေထိပါတေးစည်းနိုင်ရောရှင်းပြရဲသူကသူငါငါလည်းခြင်းနဲ့အောက်နဲ့ကဲတယ်ခဲတယ်လို့နှလုံးမသွင်းတော့နှလုံးသွင်းပြောင်းသွားတော့အဲ့တော့သောတာပန်ဘုရားကလည်းနှလုံးသွင်းလည်းမေးရင်တော့ဒါပဲပြောတရားထိုင်လို့ကြာလိုက်ရင်ညာထိတဲ့ကျန်ခဲ့တဲ့ထိတဲ့ညာကနာတာလူတပါပါနာပါပဲနော်သောတာပန်လည်းနာပါပဲတက္ကရာကလည်းနာပါပဲဒါပေမဲ့နှလုံးသွင်းရင်မတူဘူးကျွန်တော်တမန်အထုတ်တဲ့ပုဂ္ဂိုလ်ကတော့ငါနာလိုက်တာလို့ပြောတယ်။ငါနာတယ်ခြင်းနဲ့အောက်တယ်လို့ပြောလို့တယ်။တော်တော့ပုဂ္ဂိုလ်တွေကတော့ရှင်းပြရင်ခန္ဓာငါးပါးဖြစ်ပြီးခန္ဓာငါးပါးပြတ်တယ်ဆိုတော့ပြန်နေတယ်လို့ပြောတယ်။တက္ကရာကနာကဆက်စစ်ကြအောင်ရှင်းပြဒီရုပ်သဘောတော်တော့မဟုတ်တော့ဘူး။နာကံဆိုရင်တော့နာသဘောတွေပဲကအလုံးသွင်းသွားတော့နော်။စသည်သူတို့လည်းမနာဘူးလားဆိုတော့နာတာ။ဒါပေမဲ့နှလုံးသွင်းကိုရမတူဘူး။နှလုံးသွင်းပြောင်းသွားတယ်အဲ့ဒါတော့ဖြစ်ဖြစ်ဆိုတဲ့စကားကိုတုံတိုင်းတုံတိုင်းသူသတိထားနေကြပါလေပရမတ်ကလက္ခဏာကုဏ္ဏကယုတ်ကလက္ခဏာခဏကဟိုကဥပတိပြင်ဆိုတဲ့နော်ဒီလိုပြောရင်သမညာလက္ခဏာဆိုတဲ့ဖြစ်ဖြစ်သဘောရှိပါလေနော်နောက်တစ်ခုကနံလဲဒီတိုင်းပါပဲနော်သမညာလက္ခဏာမှာဖြစ်ဖြစ်ပါပဲဒါပေမဲ့သူတို့ဝိပဿနာထုတ်တဲ့ပုဂ္ဂိုလ်ကြီးလူလားအပ်တဲ့ဖြစ်ဖြစ်ဆိုတာကတော့ဥပဒေနဲ့ခန္ဓာငါးပါးအကြောင်းနေဆိုရင်ဖြစ်တယ်အကြောင်းနေပြည့်ရင်ပြည့်တယ်နော်ဒါကဒီမှာဒီပြည့်စုံမဲ့တဲ့မှာဝိပဿနာရှုလိုက်တဲ့အချိန်ရှုတဲ့ပုဂ္ဂိုလ်ရဲ့စိတ်မှာဝိဇ္ဇာတဏ္ဍာရှိတယ်မရှိရှိတော့ဥပဒေဆိုတဲ့သဘောဟာပြန်ပြောရှိဘူးမရှိဘူးနော်မရှိဘူးဆိုရင်ဒီဥပဒေနဲ့ခန္ဓာဆိုတဲ့သဘောဟာပြည့်နေတာပေါ့အဲ့ဒီမှာဘာလို့လဲအိပ်ွက်တဲ့ခန္ဓာပြက်ပြီးပဲကုန်တယ်မှာဟိုစိတ်ထဲမှာတော့ရှောက်တော့လုံးသွင်းနိုင်တယ်ဟာပြီးတကယ်ကြရတော့ဒီဒုအသစ္စာကိုပိုင်ခြားသိနေတဲ့အချိန်မှာဥရသစ္စာရှင်းပြရလို့သူကချုပ်ကြည့်တာဥရသစ္စာချုပ်ရင်ဒီဥရသစ္စာချုပ်တဲ့သဘာဝနေရာမှာအာယုတခုအစာထူလာနေတယ်အဲ့ဒါကတော့ဒုက္ခသစ္စာကိုအစာထူလို့နိရောဓသစ္စာဆိုတဲ့နိဗ္ဗာန်အာယုအဲ့တော့ဒီစနေဆုံးနော်ဒီကျွန်တော်လည်းလည်းသွားကြချင်တော့ဒီကတော့တိတ်ကြကြတော့ပြောလို့ပြန်အခုကျွန်တော်တို့အခုဆွေးနွေးခဲ့တဲ့ဒီဝိပဿနာနဲ့ပတ်သက်တဲ့သူပြင်ပေါ်တော့အားလုံးတော့ဒီမှာအားလုံးရှိရရတူပါလေနော်တန်ညာရဲ့တန်ညာဆိုတော့ဘေးဆိုးကြီးလို့လည်းတော့မြင်ထားပြီးဒီဘဝတစ်ပတ်တစ်ခုမှမရရင်တော်ဘာမှမသိရအောင်ဆိုတော့လည်းလက်ခံထားပြီတပည့်တို့ရတဲ့လမ်းကြောင်းကိုလည်းမုဂုအဖွဲ့ရဖြစ်တဲ့အတွက်တော့မုဂုဆရာတို့ရဲ့ဥပဒေများနဲ့အထောက်အပံ့ဖြစ်တဲ့အတွက်ဒါအလုံးကောင်းတဲ့လမ်းလို့လည်းနော်နမ်မှတိုင်အထောက်အပံ့လို့ပြောလို့ရပါတယ်သို့တော်လည်းနှလုံးသွင်းလေးနားလည်တယ်နော်အဲ့တော့ခန္ဓာမြင်ခန္ဓာမုန်းခန္ဓာဆိုခန္ဓာဖြစ်ပျက်ကိုရှုဆိုတော့ဘယ်ခန္ဓာလဲလို့မေးလိုက်ရင်အဲ့ဒါကိုကိုယ်ကိုယ်ပြန်ပြန်သိဖို့လိုပါတယ်နော်အဲ့ဒါလေးတိကျရတဲ့ဘူအထုတဲ့ကမ္မထံဖြည်းဖြည်းကြီးပွားလာပြီးတော့တန်တရားဒီတန်တရားပြတ်တဲ့အတန်းမို့ကြောင်းလာပါလိမ့်မယ်လို့နော်ဒီနေ့တော့လောက်နေပဲကျွန်တော်ဒီကိုချုပ်ချပါလေနောက်ထပ်ကျွန်တော်ဓာယူရအချိန်ပေးလို့ရပါလေအဲ့ဒါတော့နော်ပရိပတ်တိသူ့ပြေတော့ပရိပတ်တိပဲကိုပို့ပြီးတော့ဆွေးနွေးစီပါပရိယတ်တိလည်းမရှင်းအောင်လေးလို့ရပါဒီနေရာမှာပရိယတ်တိကတော့တန်တရားပြောင်းအထုတ်နေတဲ့ပုဂ္ဂိုလ်တူတူပါပါလိုတာကတော့ခန္ဓာတ္တအာတ္တသစ္စာသဘောအဲ့တော့ဥဒ္ဒနဲ့ဒီလိုလောက်နော်
အဲ့လိုပဲပြောတယ်။အဲ့တော့ကျွန်တော်မိကိုမေးလို့ရပါတယ်။